အားလုံးပဲမင်္ဂလာပါရှင်ဒီတစ်ခါဖတ်ပြခြင်းတဲ့ဇာတ်ကတော့ဆီယမဝင်းဝင်းလက်ရေးသားထားပြီးတော့1998ခုနှစ်ရဲ့အမျိုးသားစာပေစုရခဲ့တဲ့စာအုပ်ကောင်းတစ်အုပ်ဖြစ်တဲ့အချီနောက်ဆက်တွဲစာမျက်နှာဆိုတဲ့ဇာတ်ကိုဖတ်ပြခြင်းပါတယ်အားလုံးလည်းကြိုက်နှစ်သက်မယ်လို့မျှော်လင့်မိပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဒီဇာတ်ကိုမပတ်ခင်မှာဆီယမဝင်းဝင်းလက်ရေးသားထားတဲ့အမှားစာကိုပထမဦးစွာဖတ်ကြားပါရစေကျမဒီမှာစာကိုကြေးရွာတရွာအသွားမော်တော်ကားလေးတစ်စင်းပေါ်မှာရေးနေပါတယ်။ရခိုင်ပြည်နယ်ရဲ့မြို့နယ်တစ်ခုမှာကျမရောက်ရှိနေပြီ။ကုလသမဂ္ဂဖွံ့ဖြိုးရေးအစီအစဉ်ရာဝေးလံခေါင်ပါမြို့နယ်ရဲ့ကြေးရွာဖွံ့ဖြိုးရေးတာဝန်တွေကိုထမ်းဆောင်နေစေကာလပါ။ကျမဒီမြို့နယ်ကိုရောက်တာ29မေလ1998ရက်မှာတလပြည့်ခဲ့ပါတယ်။ဒီတလအတွင်းမှာစီမံကိန်းရဲ့ရည်ရွယ်ချက်ရထားချက်တွေကိုကြေးရွာစုတွေကသိရှိအောင်ဆောင်ရွက်ရတာမို့ကျမမျှော်လင့်ထားတဲ့ပိုပြီးအလုပ်များခဲ့ရပါတယ်။ကျမရဲ့အချီနောက်ဆက်တွဲစာမျက်နှာအတွက်အမှားစာကူတော့မရေးဖြစ်နိုင်ခဲ့တဲ့အထိပါပဲ။ရေးပြအောင်ရေးရတဲ့အချိန်မှာတော့စာအုပ်ထွက်မှာနဲ့မိပါတော့မလားလို့ကျမအဝေးကနေလှမ်းပြီးစိတ်ထင်ရပြန်ပါတယ်။အချီနောက်ဆက်တွဲစာမျက်နှာကိုကျမဝန်ထမ်းဘဝကအငိမ့်စားယူချိန်1995မှာရေးခဲ့ပါတယ်။ဝန်ထမ်းဘဝလုပ်ငန်းခွင်ကိုပြန်လည်လွမ်းဆွတ်တတစွာရင်းမိခဲ့တဲ့ဝတ္ထုပါဇလန်းကျော်ယူကတော့လွန်ခဲ့တဲ့10နှစ်ကလေးကအတွေ့အထဲမှာရှိနေခဲ့ပါတယ်အလုတ်ကအငင်းစားယူလိုက်တော့အချိန်အားတွေရှိလာခဲ့ပါတယ်ဒီအချိန်တွေမှာလုပ်ငန်းခွင်ကိုလွမ်းလို့ကောင်းတဲ့အပြင်စာရေးလို့လည်းသိကောင်းခဲ့ပါတယ်ဒီစဉ်ကကျမကချင်ပြည်နယ်မှာပါကချင်ပြည်နယ်ကနေမဟေတီမှာပါလာတဲ့ကိုယ့်ရဲ့စာကိုစောင့်ဖတ်ခဲ့ရပါတယ်လုပ်ငန်းခွင်ဘဝကိုတန်တစွာရေးခဲ့တာမို့ကျမရဲ့လုပ်ဖော်ကိုင်ဖက်တွေရဲ့ဇယိုက်ကဇက်ကောင်တွေမှာထည့်နေတယ်ဆိုရင်ကျမမငင်းလို့ပါဘူးဒါပေမဲ့လောကကြီးထဲမှာအကောင်းမွန်တရားတွေပြည့်ဝစေတဲ့ဆန္ဒကိုလက်ရောပြည့်မိစွာလူကောင်းသူကောင်းတွေရဲ့ဇယိုက်ကိုပဲစုစည်းဖော်ပြလိုက်မိတာဝန်ခံရပါမယ်ဒါပေမဲ့လူတိုင်းမှာမတော်တဆဖုံးကွယ်ခံနေတာမျိုးမရှိဘူးဆိုရင်အကောင်းနဲ့အမှန်ကိုမြင်နိုးစိတ်ကတော့အခြေခံလို့ကျမယုံကြည်ပါတယ်လေကျမစီရောက်လာတဲ့စာတွေကတဆင်ကျမယုံကြည်ချက်မမှားဘူးလို့သိရပြန်ပါတယ်ကျမဟာစာရေးသူတယောက်ပြီးကို့စာအပေါ်ပဲ့တင်တံများကိုမျှော်လင့်အားထားမိတတ်ပါတယ်အချီနောက်ဆက်တွဲနဲ့ပတ်သက်ပြီးလဲမျှော်လင့်ခဲ့ပါတယ်ဒါပေမဲ့အတန်ကြားမလာရတဲ့အခါတစစိတ်တက်ကြလာခဲ့မိတယ်ကျမကိုယ်တိုင်ကအခန်းဆက်ဝတ္ထုရှည်တွေကိုဆွဲလန်းခဲ့မှုတဲ့အတွက်မဟေတီမှာအခန်းဆက်အဖြစ်ကိုအညွှန်းညွတ်တောင်းပန်ခံခဲ့တာဖြစ်ပါတယ်။ကျမဝတ္ထုအတွက်နောင်တမရစေရပါဘူးလို့မဟေတီအက်ဒီတာအဖွဲ့ကိုရီမောစရာပြောခဲ့တာဖြစ်ပေမဲ့တကယ်တမ်းနောင်တရမိသူကကျမဖြစ်လာရပါတယ်။အခန်းဆက်ဝတ္ထုရှည်ကိုစောင့်ဆိုင်ဖက်ရတဲ့သူမှလည်းစိတ်မရှိစွာဆက်မဖက်တော့ပဲနေလိုက်နိုင်တဲ့အခွင့်အရေးကလည်းရှိနေတယ်လေ။ကျမရင်ကုန်ရောက်လာတော့မဟေတီမဂဇင်းတိုက်ခေတ္တပြောင်းရွှေ့ပြီးပစ္စည်းတွေတင်ရင်ကျမစီလာတဲ့စာတွေအသိန်းလိုနေတယ်ဆိုတာသိရတော့စာရီမဖတ်ရသေးဘဲနဲ့တောင်စိတ်ချမ်းမြေ့သွားရပါတယ်။အဲဒီနောက်တော့အခန်းဆက်သက်ကြာရှည်လာတာနဲ့အမျှအတန်ကြီးကြားလာရပါပြီ။ကျမကိုလူကိုယ်တိုင်စာတယ်လီဖုန်းနဲ့အားပေးဝေဖန်အကြံပေးကြတဲ့စာဖတ်သူများအားလုံးကိုအထူးကျေးဇူးတင်တဲ့အကြောင်းလေးဒီအမှားစာမှာဖော်ပြလိုပါတယ်။တချို့ရေးတဲ့စာတွေဟာတိတ်ကိုအရေးသားကောင်းလွန်းလို့သူတို့ကိုယ်တိုင်စာရေးရရင်တောင်ကျမတို့ကစောင့်ဖက်ရမယ့်စိတ်ကူးကောင်းတွေစာရေးကောင်းသူတွေပဲလို့ကျမဆိုချင်မိပါတယ်။စာရေးပါလို့လည်းမျှော်လင့်စွာတိုက်တွန်းလိုပါတယ်။ကျမပြန်စာရေးဖြစ်တာရှိတယ်လို့မရေးဖြစ်တာတွေလည်းရှိပါတယ်။မရေးဖြစ်တာကတော့အလုပ်မလုပ်ဘဲနေရတာကြာလာပြန်တော့အလုပ်လုပ်ချင်လာပြန်တဲ့ကျမအလုပ်ဝင်လိုက်တာကစပြီးအလုပ်တွေတရစ်ပြီးတရစ်ရစ်ပတ်နှောင်ဖွဲ့ခံရပြန်လို့ပါပဲ။ရန်ကုန်နဲ့ဝေးကွာတဲ့ရက်ကိုရောက်နေရလို့လည်းဖြစ်ပါတယ်။ဘလို့ပဲဖြစ်ဖြစ်ကျမရဲ့စာဖတ်သူများကိုလေးစားခင်မင်နေမယ့်အကြောင်းကျမစာအုပ်ထက်တဲ့အချိန်မှာရန်ကုန်မှာမရှိနိုင်ပဲဝေးလံခေါင်ပါဒေသဖွံ့ဖြိုးရေးလုပ်ငန်းတွေဆောင်ရွက်ရင်းကြေးရွာတွေမှာလှည့်လည်ရောက်ရှိနေမယ့်ကျမလေးနက်လှိုက်လဲစွာပြောကြပါရစေ။ကျမချမ်းမြေပြီးလူရစန္ဒပြေဝကြပါစေ။လေးစားခင်မင်စွာဖြင့်ဝင်းဝင်းလက်9ရက်6လ1999
စည်းရုံချင်စည်းကိုအပြင်ဘက်မှမကြီးပင်အိုရန်ကိုခွဲစိတ်ခမ်းမှလှမ်းမြင်နေရသည်မကြီးတဲမြည်သောထိုလန်းကလေးတွင်မကြီးရွက်နုတစ်တွေဖြင့်စိတ်နှုအရိပ်ဝေလာစာရွာရီစီမှလဲတစီကတအိအိမောင်းနှင်ခိုက်ဖြစ်သည်မကြီးရွာဝါတွေကထိုလဲပေါ်သို့တဖွေ့ဖွေ့ကျွေမစုံဖုံလုံးတွေကလှင်းနောက်မှပြေးလိုက်နေကြသည်မွန်းတေနီကကြီးကြီးပူပြင်းနေ၏ကြည်လေးရရတွေ့ချောက်တိတ်ဆိတ်နေခဲ့သည်လက်စေးကန်တွင်လက်စေးကြောရင်ကြည်မှတဆင့်ငီးမောနေမိသည်စူးစိုက်ခဲ့ရသောအမြင်အာယုံကြောတွေကိုအညောင်းလျှော့ဖြေထားရင်းပြင်ပါအဝေးသို့အကြည့်လွှင့်ထားမိသည်။ညွေနေ့လေကဒီနေ့တွင်မှပိုလိုညင်းငွေဖွဲအထီးကျန်းဆန်း၆တွေ့လှကြီးကွခွဲစိတ်ခန်းထဲမှာတော့တိတိစိစိမဟုတ်ခဲ့စောစောလေးကမှခွဲစိတ်မှုတစ်ခုပြီးစီးထားခဲ့သည်ခွဲစိတ်ခန်းသုံး10မိနစ်ထဲပစ္စည်းသိမ်းစီတဲ့တွေကစူညံစွာထွက်ပေါ်နေခဲ့သည်ခွဲစိတ်ခန်းတာဝန်ခံနိုအီမီရဲ့မျက်နှာပြည့်ပြည့်ကြီးအလိုမကျရိတ်ထင်နေခဲ့မှမြင်ရောက်ကြည့်မိသည်ခွဲစိတ်ကူတာမှုတစ်ခုကတော့အောင်မြင်ပြီးဆုံးခဲ့ပြန်တာပဲပင်တက်တဆိုင်နှင့်အတူခင်းနဲ့တွင်းကြီးမိသည်မျက်နှာတုပ်ပဝါပိုင်းကိုဖမ်းဆွဲယူလက်တုပ်ကအလင်းစလိုပြန်လွှားတင်မိသည်ခွဲစိတ်ခန်းထဲမှထွက်လာမိသူတူဦးနှင့်ရင်မဆိုင်ခြင်းပဲခွဲစိတ်ခန်းကိုကြောခိုင်းလို့ခြေလန်းတွတ်ထွက်ခဲ့မိ၏10မိနစ်ထဲပစ္စည်းသိမ်းဆည်းစုညံတဲ့တွေကခင်ဦးနယ်ရဲ့နောက်ဘက်မှာတပြေးပြေးဝင်းနေရခဲ့ပြီပြည်စည်းခဲ့တဲ့ခွဲစိတ်ကူတာမှုရဲ့အခြေအနေကိုခွဲခန်းတွေကအတန်နားထောင်ကြည့်ုံနဲ့သိနိုင်တယ်လွန်ခဲ့သော၄နှစ်ကပြောင်းရွှေ့သွားသောခွဲစိတ်ထုခုဆရာဝန်ကြီးဦးဟန်တင်ပြောလို့ရှိသည်မဟုတ်ဘူးလားနိုအီမီနောက်ဆက်တွဲအနေဖြင့်နိုအီမီကိုကြည်စစ်တက်သေးသည်ဆရာကြီးပြောလေပြောစရာဆရာပြောမှပင်ကိုတတိထားမိရသည်ခွဲခန်းထဲမှတွန်းထုတ်သွားသောလူနာအခြေအနေကကောင်းမွန်လျင်နိုအီမီခွဲစိတ်ခန်းစခန်းသိမ့်ပုံကစိတ်ပါလက်ပါရှိလာတော့၏ခွဲစိတ်ပစ္စည်းကိရိယာတွေကိုစေးကြော့တန့်စင်သိမ်းစီသည်အဝိထေများကိုလျှော့ဖို့စေရသည်ပစ္စည်းအလုံးကိုပြန်လည်ပေါင်းတင်ဖို့စီစဉ်ရခွဲစိတ်ခန်းတစ်ခုလုံးကိုစေးကြောစီရလုံနေကြအလုံးများကိုလုံနေရသည်ပင်မထင်မီစကားတပြောစီစဉ်ကကိုနှစ်အလုသမားကလေးတွေနှင့်အစဉ်ပြေအပေးယူတွေမျှကြလို့နိုအီမီရဲ့ဆိုင်ဝိုင်းကြီးကအတန်တိတ်မြည်ရင်ပြရှန်โอเคလို့ပဲနိုအီမီနဲ့ခွဲစိတ်ခန်းသုံးပစ္စည်းကိရိယာများကိုနိုအီမီရဲ့ဆိုင်ဝိုင်းကြီးဟုဆရာကြီးရည်ညွှန်းလေးရှိသည်နေ့လေကဝမ်းပိုက်မှာဓာတ်ထရာ3ချက်ရလာခဲ့သောလူနာအတွက်ခွဲစိတ်ခန်းဖွင့်ခဲ့ရ၏ခွဲစိတ်ကုသမှုပြီးသောခွဲစိတ်ခန်းသုံးပစ္စည်းကိရိယာများကိုတကြောင်ကြောင်းမိအောင်တင်ဆက်မိလေသည်ခွဲစိတ်ကုသမှုကအောင်မြင်ချုံမခဲ့လို့လဲမှတ်ပါရဲ့ထို့ထက်တော့နိုအီမီစိတ်တူနေမိသည်သူများအနေအချက်မှသူရင်ချောင်းသလားမသိစိတ်ထဲကရေရွတ်မိသည်ကိုပါဇက်ပေါက်မလုံနေတာကိုအရင်ဆုံးကုဖို့ကောင်းတာပေါ့မညမတာတွေးဖြစ်လက်ထဲက10မိနစ်ထဲတစ်ခုကိုတန်စလုံးထဲလှမ်းပစ်ထည့်သည်နိုအီမီရဲ့စိတ်တူတောင်းမှုကဒေါ်ခင်ဦးနယ်ဘက်သို့လှည့်သွားခဲ့ပြန်၏မမတယောက်လေမမပဲဆရာဦးဟန်တင်နီယာစက္ကန့်ရောက်ရှိလာသောခွဲစိတ်ထုခုဆရာဝန်ဒေါ်ခင်ဦးနယ်ကနိုအီမီထက်စနစ်ခန့်မြငယ်လိမ့်မည်လုပ်ငန်းသဘောအရမမဟုနိုအီမီကခေါ်ကာခင်ဦးနယ်ကလည်းမမအီမီဟုတပြန်ခေါ်ခဲ့သည်နိုအီမီနှင့်ခင်ဦးနယ်ကခင်ဦးနယ်အလုတ်တင်ဆရာဝန်ဘဝတွင်ရန်ကုန်စေးရုံကြီးမှာတစ်ကြိမ်ဆုံကာခင်မင်ဖူးခဲ့ကြသည်ပြောင်းရွှေ့သွားသောဆရာကြီးဦးဟန်တင်မှာလုတ်တက်လဲရှင်အရွယ်လေးရသောဆရာဝန်ကြီးတဦးဖြစ်သည်တဘောကောင်းသူပင်ဖြစ်ပေမည်လုပ်ငန်းခွင်အတွင်းမှာတော့စီကံကြည့်သည်စီကံတင်ကျက်သည်ဟုပင်ဆိုနိုင်၏သူ့စီးပောင်အတွင်းရောက်လာထိပါရင်တော့သာခွဲစိတ်ခန်းတစ်ခုလုံးတုံသွားမတက်တုံပြန်တက်ပေသည်မမကတော့လူနာဆရာဝန်ဆက်ဆံရေးတွင်သာစီထတက်ပေမဲ့လှုပ်ဖို့ကင်ဖက်ခြင်းပေါ်မှာတော့လက်ရောရှိလွန်းသည်ပြောတာပြောရနေတွင်အထုကုဆရာဝန်အဖြစ်ကရန်ကုန်လိုမြို့ကြီးမှအထုကုဆရာဝန်များလိုလက်ထောက်ဆရာဝန်များနှင့်တိကျကင်းရှင်းစွာနေလို့မရနေစည်းရုံတရုံရဲ့လုပ်ငန်းလည်ပတ်မှုကအချင်းချင်းစီလုံးရိုင်းပစ်မှုနားလည်ခွင့်လွှတ်မှုလုပ်ငန်းတာဝန်မခွဲခြားမှုတို့အပေါ်များစွာတည်နေသေးသည်မမကတိခန့်တိတ်ဆိတ်နေလေထိုအမျိုးသမီးငယ်ကပုံမရဲတင်လာခဲ့လေစင်စစ်စည်းရုံတရုံလုံးကတိပေမဲ့
မတိအောင်ပြုကမမပြောသည်များကိုသာလက်ခံနားထောင်နေကြခိုက်လူထူပြီးဆိုရင်ဒေါ်မူရတင်ကမမရဲ့အတိတ်ကိုတူးဆွတက်မြဲပြီဒီနေ့လေခွဲစိတ်နေစဉ်ကိုပဲကြည်အသေးဘေလုံးတွေများထိခိုက်ပေါက်ပြဲသွားသလားရှာဖွေနေသည့်အချိန်တွင်မှနေစည်းဆရာဝန်ယူထားသောဒေါက်တာမူရတင်ကအမှတ်မထင်လို့မမကြားပြီလားဆရာကသူ့အထက်ကစတက်တယောက်နဲ့ညှိနေကြပြန်တဲ့ဆရာစီယုံကမူရတငယ်ချင်းလက်ထောက်ဆရာဝန်စီကရတဲ့သတင်းဆိုတော့ယုံကြည်လောက်တဲ့သတင်းဌာနကလို့ဆွေရမှာပေါ့နော်မမဆရာကစွန်ကိုစွန်တာထင်ပါရဲ့လူနာကောင်းရဲ့မှာခုန်နေလေးတစ်ခုပေါ်တက်ရက်ခါခွဲစိတ်ကုသမှုကိုစီမိုးကြည်ရင်ကပြောလိုက်ပြီးအလုလုံနေသောမမလည်းများကမထူးကြပေမဲ့မမကိုကူနေသောနိုအီမီမာတော့စိတ်နှောက်ယှက်ဖြစ်သွားရသည်မမလက်အမူအရာလှုပ်ပြကတောင်းလိုက်တာစာကနာလားကဲကြီးလားဘာပေးရမလဲရောင်မချင်သွားရသည်မမကတော့အာယုံဆူဆိုင်မပြတ်စကားတုတ်ပြန်ခြင်းလည်းမပြုမမအကြောင်းကြတော့လေဝက်ထဲမှာအမြင်ပြောနေတက်ပြန်တာတယ်ဒါတခုတော့မမနဲ့တူတယ်မမကလေဆရာအကြောင်းသားတွေအကြောင်းကိုအမြင်ပဲပြောနေတတ်တယ်လို့မူရအောင်ပြန်စာထဲမှာထိလိုက်သေးတယ်အတော်ကြီးကျယ်တဲ့အလုပ်လေးဒီဆေးရုံကအကြောင်းဟိုဆေးရုံမှာပြောစီတဲ့အလုပ်လောက်ထုံမူရကတခြားလုပ်တွေကိုစိတ်ဝင်စားမှာမဟုတ်ခွဲကန်းထဲမှာဒီတန်တစ်ခုသာဆူဆူရှာရှာလောက်ရကိုင်းရစိတ်နှောက်ယှက်ဖြစ်ရတော့ဒီအခြေအနေမျိုးကိုနှိုးရမိစိတ်ထဲကကျင့်စေးလိုက်မိပြီမက်ဆင်ထရီမှာတော့တစ်ချက်ထိထားတယ်တခြားနေရာတွေတော့မထိဘူးထင်တာပဲအပေါ်ရန်လေးတွေပဲဖြစ်မှာတေချာရှာကြည့်ကြအောင်ဆိုမမအီမီထင်ရအလွယ်တကူရှာတွေ့လိုက်ပေမဲ့အခါတိုင်းလိုစိတ်ပေါ်ပါမသွားခဲ့နိုအီမီစိတ်မသက်မသာရှိနေခဲ့သည်ဒုမမများဆရာကိုတတိယလိုက်တာနဲ့စတက်ရောင်းအောင်တခါတည်းတွေ့တော့တာပဲဒေါ်မူရတင်ရဲ့အလွတ်မပေးတဲ့ဆူရှရှအတန်နိုအီမီကစက်ကနေမော်ကြည့်မိလျင်ခွဲစိတ်ခန်းကူမောင်တင်လာရဲ့ပခုံးတစ်ဖက်တွန်ကမျက်လုံးပြပြလိုက်သည်နှင့်စုံနေသည်မောင်တင်လာကနိုအီမီရဲ့မျက်စောင်းတန်ကြောင့်ခွဲကန်တကားကိုအလင်းစလိုတွန်းဖွင့်ထွက်သွားခဲ့သည်မမကတော့အချုပ်မပြတ်ပြီဒီကစားရရင်ဆရာမတစ်ပျော်နေတာပဲလေမတက်ပန်ကကြီးကတအီအီလေးနေကဒုံမူရတင်ကတော့တကြီးကြီးပဲမူရကတော့မယူစီစပြန်ရေးလိုက်ပါတယ်မမနဲ့ဆရာကတော့အဆက်တွေရှိကြဟဲ့မတူပါဘူးသားတွေနဲ့သာစအပြန်လှန်အဆက်တွေရှိကြတာပါလို့မိတနာကတိတ်တဝင်းတိုးတက်တာလေသူ့အိမ်အောင်ရေးကန်ခီတယ်လို့ဆရာကစေုံမှာခဏခဏညီးတယ်တဲ့သူကဘာဆိုင်လို့ဝင်ရှင်းနေရပြန်ပါလေသူ့ပဲကျေးဇူးတင်အောင်တော့မလို့နိုအီမီလဲမစီမဆိုင်ရောင်းဝင်စိတ်တူနေမိပြီမမကမူအေးစိတ်စွာမမအီမီဘိုက်ပြတော့မင်းနော်အင်စထရူမန့်နေ ghost တွေစစ်ပါအောင်မမလမ်းပြောမှနိုအီမီအကွက်တွေကတွေ့ထည့်မိသည်ဘိုက်ထဲမှာကတိတစ်ချောင်းကျန်ခဲ့ရင်တော့အေရာဒေါက်တာမူရရဲ့တော့ကျုပ်ကအလုပ်လုပ်နေတော့စကားလာများရင်လက်ရောင်တက်တယ်ရီရွှမ်းဖက်ရွှမ်းဖြစ်တွေ့တာတော့မှမူရတင်ကတော့မျက်နှာမပြတ်တဟင်းဟင်းရီမောလျက်မမအီမီကလည်းမမရောင်ဖို့ပဲထားပါအောင်ဟုဆိုသေးလေသည်ကိုတော့ဘာမှမကြားဘူးမူရနားလဲစွတ်မနေဘူးလေသူ့လန်းသူလျှောက်ကိုလန်းကိုလျှောက်နေခဲ့တာကြပြီပဲသူ့လန်းပေါ်မှာသူ့သဘောနဲ့သူနေနေတာဘာမှဝေဖန်စရာမရှိပါဘူးနှာခေါင်းစီထက်ကဒုံမူရတို့လှမ်းကြည့်လိုက်တော့မမမျက်လုံးများကတက်ဆင်ကြည်လင်သမျှလေးနဲ့ဆူရှနေခဲ့သည်နိုအီမီအနှင်းငယ်ဘဝင်ကြမိ၏ခွဲစိတ်ခန်းထဲကလေတူးကလည်းယခုမှပင်တန်ရှင်းစင်ကြယ်သွားတော့တယ်လို့ထင်မိသည်နိုအီမီအသက်ရှူကောင်းတော့သည်မမကတော့ဟုတ်တာပေါ့မိတနာတယောက်တော့တနာပါလေဝိလေတယ်လို့ဆိုရမှာပေါ့လေတကယ်ဆိုရင်မိတနာကဆီရထက်အများကြီးနေတာပဲမူရထက်တောင်ဂျူနီယာကြသေးတယ်တိတ်လဲလာတာပဲဟာသူကဆရာကိုဒါတော့ချွတ်ချေထားစရာမလိုပါဘူးလူဆိုတာကျင့်ချက်တော့လဲထပေါက်ရှာချင်မှာပေါ့လေဒေါ်မူရတင်ပါဇက်ထဲရောက်ရင်တော့ဘယ်သူနာမည်ပဲဖြစ်ဖြစ်ရည်စုံမျိုးတာပဲနိုအီမီတွေးလိုက်မိသည်မမကတခုခုပြောတော့မလို့ဒေါ်မူရတို့နှင်းကြည့်လိုက်လေသည်ပြောတော့မပြောခဲ့သူမအလုပ်ကိုသာဆက်လုပ်နေခဲ့လေသည်ဝမ်းပအေးပြပြန်ချုပ်ချင်းကတခဏချင်းပြီးစီးသွားခဲ့သည်မူရရေpatient condition ကောင်းနေနော်โอเคပဲမအီမီရေဝတ်သိရင်တော့အသက်မြည်ပါစေနော်နိုအီမီတို့လှမ်းစနောက်ခဲ့ရင်
ဒေါ်ခင်ဦးနဲ့ခွဲစိတ်ခုံအပေါင်းမှထွက်ခွာသွားတော့သည်စိတ်ချမမကြီးမမြင်မာတော့မပူနဲ့ဒုံမူရတင်တယောက်နေစည်းမပြည့်တပြေလူနာနှင့်ကျရင်ခဲ့တဲ့မှာပင်နိုအီမီရဲ့အတန်မြည်သောခွဲစိတ်ပစ္စည်းကိရိယာတင်းစီပွဲကစတင်ခဲ့ကြပြီပင်ရေလေပြည်သည်မအေးမြလေတိုးဝေသွား၍ဖုံမုံတွေလူထလာယုံတည့်ရွတ်တွေပိုးကျွေးလာယုံသာရှိခဲ့သည်မအေးသည့်အပြင်ပူဆက်ရှာရှာဖြစ်ခဲ့တာမခံကြည့်မခံသာနိုင်နေခဲ့သည်ရဲကြေတအုပ်မှရစ်တီယာမရနိုင်ပဲလေဝေတိုင်းလိုက်ပါလွင်မျောနေကြသည်စင်နီယတကတွန်းဖွင့်ထွက်လိုက်ရင်စင်းယုံကြီးစင်းကြံပေါ်တွေမှာနားခုရောက်ရှိနေသောရွက်ချောက်ကြီးတချို့ကိုတွေ့လိုက်ရလေသည်သူစင်းယုံကိုအလွန်တန်ရှင်းစွာမြင်လိုလာသောမြို့နယ်ဆရာဝန်ကြီးမှဖုန်ထူရွက်ကြေသောနေကိုဖြင့်စီကံကတ်တက်ရမည်မဟုတ်တော့ပါပေစင်းယုံကိုတပတ်လှည့်ပြီးလင်းပင်သူ့ဂျူတီကုတ်ဖြူတစ်ထည်လုံးဖုံရောင်ထလာတတ်သည်တွင်ဒေါက်တာဦးအောင်မြင့်သည်ညာဘက်လက်မှဒုတ်ကောက်ကိုအာပြူလျက်ဇင်းကြံတစ်လျှောက်ရှောက်လာခဲ့သည်သူရဲ့အရက်မမမြင့်မြင့်ကိုလုံးကိုရဲ့ထွထွားတွင်ဒုတ်ကောက်တန်တထောက်တောက်ပြီးတဖြည်းဖြည်းလမ်းလျှောက်လာဟန်သည်ဒီမြို့စေးရုံလေးရဲ့အမှတ်တင်ဂီတတစ်ခုတစ်ဖွဲဖြစ်နေခဲ့ပြီဒီမြေလက်မြို့ကဦးအောင်မြင့်ဝေးဖွားကြီးပြင်းရာဇာတိမြို့လေးဖြစ်သည်စင်ဆက်ပြည့်စုံကြွယ်ဝခဲ့သောဦးအောင်မြင့်၏မြို့ရိုးကမြေလက်မြို့၏အစဉ်လာရှိသောမြို့မြင့်မြို့ဖထဲတွင်ပါဝင်ခဲ့သည်သူကြတော့တပါတာစက်ပိုင်းလဲပိုင်းကုန်တယ်ပွဲစားကြမှဆရာဝန်တူဖြစ်လာခဲ့သည်သူဝါဒနာကြီးသောခွဲစိတ်ကုပညာဘက်တွင်ပို၍လိုက်စားထူးချွန်လာခဲ့သည်ခွဲစိတ်ပါရဂူဘွဲ့ရောက်တူဖြစ်လာဖို့စူးစမ်းလေ့လာမှုအကောင့်လှ၍သူရှိအလားလာမှလည်းကောင်းမွန်ခဲ့သည်သူထိခိုက်ဒဏ်ရာမရခင်ထိဆိုပါတော့လေလွန်ခဲ့သော12နှစ်ကျော်ကာလကရန်ကုန်ပြည်မြင့်တနေရာတွင်သူလိုက်ပါလာခဲ့သောကားတိတ်မှောက်သည့်ထိခိုက်မှုတစ်ခုနှင့်ကြုံခဲ့ရသည်ကားပေါ်အတူပါလာသည့်ကွင်းစင်စစ်ကုသအဖွဲ့ကဝန်ထမ်းများခမများဒဏ်ရာကိုစီရကြမနင်းအင်းမြည်သောနက်စမလေးတူဒီမူပြင်းထန်လာသောဒဏ်ရာနှင့်ပင်လမ်းတနေရာမှဆုံးပါခဲ့ရာအောင်မြင်ကအထိကိဆုံးသူဖြစ်ခဲ့လေသည်ချစ်သူအနှင်းဒဏ်ရာခံစားနေရသည်ကိုမြင်နေရလျက်မလုံမရှက်နိုင်ကြည့်နေခဲ့ရသည့်အဖြစ်ချစ်သူကိုဆုံးရှုံးလိုက်ရကနာတာရှည်ဝေဒနာတစ်ခုကိုလည်းရရှိခဲ့ပါလေ၏ကြော်ရွစစ်တနေရာတွင်ထိခိုက်မိသောဒဏ်ရာကြောင့်ကိုအောက်ပိုင်းလှုပ်ရှားနိုင်စွမ်းနေပါသွားမှုကိုလနှစ်ချီ၍ကုသကနှစ်ချီ၍ပြန်လည်လေ့ကျင့်ခဲ့ရသည်သူရဲ့ဆရာဝန်တဦးအဖြစ်ရစ်တီလိုသေးသောစိတ်ဆန္ဒနှင့်လေ့ကျင့်ကြိုးစားမှုကြောင့်သာပြန်လည်ကျန်းမာလာနိုင်ခဲ့ခြင်းပင်ဆရာဝန်တဦး၏တာမန်လုပ်ငန်းဆောင်တာမျှကိုပြန်လည်လုပ်ကိုင်ဆောင်ရွက်လာနိုင်ခဲ့သည်သူဝါဒနာအရှိဆုံးသောအလုပ်တစ်ခုကိုတော့လက်လွတ်ဆုံးရှုံးခဲ့ရတော့သည်ခွဲစိတ်ကုသမှုများကိုသူမစွမ်းဆောင်နိုင်တော့ပါပြီဇာတိမျိုးမှစေယုံတွင်ပင်သူ့ကိုတာဝန်ချထားပေးခဲ့သည်10နှစ်ကျော်ခဲ့ပြီခွဲစိတ်ကုသမှုများအတွက်မြို့နယ်ဆရာဝန်ကမစွမ်းဆောင်နိုင်သဖြင့်မြေလက်မြို့မှာခွဲစိတ်ထုခုဆရာဝန်များကိုအချိန်အခါမတင်သေးပဲရရှိလာခဲ့ပါလေ၏ခွဲစိတ်ကုသလူနာဆောင်နှင့်ခွဲစိတ်ကုသခန်းများကိုလည်းတစ်လွင်တရက်သောအဆောက်အုံတင်များအဖြစ်မြေလက်စေယုံကပိုင်ဆိုင်ခွင့်ရလာခဲ့သည်ထိုအဆောက်အုံတင်များကတော့ဦးအောင်မြင့်၏မိဘများစေတနာဌာနပင်မြေလက်မြို့ဆက်တထေးဥပြည့်နှင့်ဒေါ်တိတွဲစေတနာဟူသောဂမီးစာရန်ရေးထိုးထားသည့်ခွဲစိတ်ဆောင်သို့မြေစဉ်မရောက်ဖဲမနေနိုင်ဖြစ်ရသည်ကသူ့ရဲ့စိတ်ဒဇတစ်မျိုးလားထင်သည်ပေတငယ်ချင်းဟန်တင်ပြောင်းရွှေ့ရမည်ဆိုတော့အောင်မြင်စိတ်ပြတ်အာရုံသွားသည်သူရဲ့ခွဲစိတ်ကုသမှုပညာရဲ့အပေါ်အထူးတလဲစိတ်ဝင်စားမှုကိုဟန်တင်ကတော့နားလေစာနာသူဖြစ်ပေ၏အခြားခွဲစိတ်ဆရာဝန်တဦးဦးအထူးသဖြင့်မိမတယောက်အနေနဲ့ဒီလိုနားလေတက်မှုရှိနိုင်ပါမည်လားသူကုသချင်းဆိုင်ရာမှာဝင်ရောက်ဆက်ဖက်ပြီးအထင်ရောက်ဖို့ကများလေ၏သူမလုပ်နိုင်တဲ့အလုပ်တစ်ခုကိုမိမတယောက်ကလာရောက်လုပ်ကင်ပေးမှဆိုတော့လေအောင်မြင်စိတ်ထဲကမကောင်းခြင်းမြမပြည်မှာအရေးအတွက်အလွန်နေပါသေးသောအမျိုးသမီးခွဲစိတ်အထူးကုအဖြစ်ဒေါက်တာခင်ဦးနယ်ကရန်ကုန်မြို့စေယုံကြီးမှသူ၏မြေလက်စေယုံသို့ပြောင်းရွှေ့ဝင်ရောက်လာမည်ဆိုပဲနောက်တော့ကြာရှည်စွာမအံ့ဩလိုက်ရစေလောကမှာကျဲဝန်းသလောက်စေလောကသားတို့ကအနှံ့အပြန့်ရှိနေတတ်ပေရာဒေါက်တာခင်ဦးနယ်ရဲ့ကိုရီးယားဇဝင်ကမြေလက်သို့ပြက်လက်ရောက်နှင်လာခဲ့တော့သည်
သူမတွင်မြို့နယ်လေးတစ်ခုမှလာရောက်ခိုနေခြင်းရာအကြောင်းအချက်ခိုင်လုံနေခဲ့သည်ပဲဦးဟန်တင်လက်ထက်ကခွဲစိတ်ကုသဆွမ်းဆောင်နိုင်မှုဖြင့်တည်င်းကြီးခဲ့သောသူ့ဆေးရုံကိုအိမ်အောင်ပြတ်ခဲ့သလိုစိတ်တက်လဲပပြားခြင်းပပြားနေမိအမျိုးသမီးတစ်ယောက်လက်ထဲသို့ထိုးအပ်ရတော်မူအဖြစ်ကဦးအောင်မြင့်ကိုရင်လေးနေစေခဲ့တာလဲအမှန်ပင်သူမကမြေလက်သို့ရောက်ရှိလာပုံကမူတိတ်တိတ်ဆိတ်ဆိတ်ဖြစ်သည်ဆေးရုံအဖွဲ့ကဘူတာမှာကြိုးကြားဖို့စီစဉ်ထားပေမဲ့သူမရောက်လာတာဘယ်သူမှမသိလိုက်ကြရပြီဦးအောင်မြင့်ရုံခန့်ကိုသူမဘာသာရှာဖွေ၍ဦးစွာဝင်ရောက်လာခဲ့သည်ကျမဒီဆေးရုံကို transfer ကြတဲ့ခင်းတွေပါဆရာသူရဲ့ကြီးမားသောကျွန်းစပွဲရှိတွင်ရစ်လာသောအမျိုးသမီးငယ်ကိုကြည့်ကဦးအောင်မြင့်ခက်တာမင်းတက်နေမိသည်ငါးပေငါးလက်မခန့်ရှိမည်ဖြစ်သောသူမအရက်နှင့်မလိုက်ဖက်စွာပါလျသောကျမ၏ကောင်းပုံလည်းမရသောအမျိုးသမီးတဦးကပင်မခံခဲ့သောခွဲစိတ်ဆရာဝန်ဘဝကိုပိုင်ဆိုင်ထားသည်ဆိုတာဘယ်လိုများဖြစ်နိုင်မှာပါလဲပြီးတော့သူမကငရေလွန်းသည်ဖြတ်တော်သောအသွေးရောင်ကြောင့်သူမမှာပုံမငယ်နုနေတယောင်ထင်ရသည်တွယ်လျလအလှနှင့်အမျိုးသမီးမှာတိတ်မအောင်မြင်သေးတော့ရှေးဟောင်းယဉ်ကျေးမှုပစ္စည်းအယောင်ဆိုင်ပိုင်ရှင်တဦးသာဖြစ်တင်သည်ဟုထင်၏အော်ထိုက်မဒေါက်တာဦးဟန်တင်နေရာရောက်လာတဲ့စာချင်းထမရင်နော်မလိုအပ်ပါပဲမိကုန်းကထုံးမိသေးသည်ဒီခါဆွစောကမှိန်ဖြောသည်ထင်မိသောမျက်လုံးများကဆူရှာလင်းလည်လာခဲ့ပြီးဟုတ်ကဲ့ transfer order ပါပါတယ်ကြည်လင်အေးဆေးသောအတန်ဖြင့်တုံ့ပြန်ခဲ့သည်ဒါကမြန်မြန်ရောက်လာလိမ့်မယ်လို့ကျွန်တော်တို့ကမမျှော်လင့်ခဲ့ဘူးဘူတာမှာကြိုးကြဖို့တော့တီရီတာစတက်နိုအီမီတို့ကစီစဉ်နေကြပါတယ်တွေ့ရတာဝမ်းသာပါတယ်ဒေါက်တာစေယုံပြောင်းရွှေ့လာကြသောဆရာဝန်ဆရာမဝန်ထမ်းများအားကြိုးစွနှုတ်ဆက်နေကြစကားများသာပြောရသည်မျက်လုံးနှာခဲရောင်ရွရွပါးပြင်နှစ်ဖက်သွဲကြကတောကမကင်းသိဟန်ညှို့လျမျက်နှာဖြင့်မျိုးသမီးငယ်ကိုသူ့ဆေးရုံရဲ့ခွဲစိတ်ကုသခန်းထဲမှာခွဲစိတ်ခန်းဝင်ဝတ်စုံအစိမ်းရောင်ဝတ်ဆင်လျက်ရှိနေမိအဖြစ်ကိုစိတ်ကူးကြည့်လို့ပင်မရနိုင်ခဲ့ပြီကဲကျွန်တော်ဆေးရုံကိုလည်းဒေါက်တာနဲ့မိတ်ဆက်ပေးရင်ကျွန်တော်စတက်တွေနဲ့ဒေါက်တာကိုတခါတည်းစုံပေးလိုက်တာပေါ့သူကလက်ဆွဲတော်ဒုတ်ကောက်ကိုလှမ်းယူကအာယူထားရက်ဖို့ကြိုးစားတော့သူမအန်အိုးရိပ်မပြပဲစိတ်ဝင်စားစွာလှမ်းကြည့်နေခဲ့လေ၏အောင်မြင်ကဒေါ်ခင်ဦးနယ်အကြောင်းသိရှိထားသလိုအောင်မြင့်ရာဇဝင်ကိုလည်းသူမသိရှိထားလေဟန်ပြီခွဲစိတ်ထုခုဆရာဝန်တယောက်ကိုဒီမြို့အစ်စ်မှာဘာကြောင့်ထားရှိရတာသူမသိရှိထားခဲ့၍ပင်မြို့ကြီးများကိုရှောင်ခွာကာဒီမြို့လေးကိုရှော့ယူထားခဲ့ပြီပဲကျမရောက်လာတဲ့အကြောင်းသတင်းပို့ယုံပဲဝင်ခဲ့တာပါဆရာမိသားစုအတွက်စီစဉ်စရာလေးတွေလည်းရှိသေးလို့စီယုံကိုဂျူတီဝင်မှပဲမိဆက်ပြရစီစီယုံမှာအိမ်ရမရလဲမသိသေးတော့မြို့ရဲကတဲခုခံမှာပဲအခုတင်းနေပါတယ်ဆရာအမျိုးသမီးရဲ့တီတီနှိမ့်ခက်ခင်းခင်းနေလိုဟန်အစီအစဉ်များကိုဦးအောင်မြင့်အနှင်းငယ်စိတ်ပြတ်မိကစီယုံဟောင်းဝင်းထဲမှာဒေါက်တာအတွက်အိမ်ရှိပါတယ်ဦးဟန်တင်နေခဲ့တဲ့အိမ်မှာပဲဒေါက်တာစီယုံကိုတစ်ချက်ကလေးပဲဖုံးဆက်ခဲ့ရင်ကျွန်တော်တို့အားလုံးစီစဉ်နိုင်ခဲ့မှာပါအိမ်ရှင်းထားဖို့ရေပြေထားပေးဖို့တွေစီယုံကအလုပ်သမားလေးတွေကိုကျွန်တော်ခိုင်းလိုက်ပါမယ်ညနေလောက်ကိုတော့ကျွန်တော်ဒေါက်တာကိုကားလွှတ်ကြိုခိုင်းလိုက်ပါမယ်ဒေါက်တာနေလောက်မှာတဲလိမ့်မယ်ထင်တယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဒေါ်ခင်ဦးနဲ့နှုတ်ဆက်ထွက်ခွာသွားချိန်တွင်မိုးဖွယ်ဖွယ်လေးကျနေခဲ့သည်ထိုအချိန်မှာစီယုံကားကကိစ္စတစ်ခုဖြင့်မြို့ရဲရောက်နေခဲ့သည်သူ့ကိုကြုံမိအင်ကာကားလာဖို့ကနည်းနည်းစိုးနေသည်ဒေါက်တာခဏလေးစောင့်လိုက်ပါလားခဏနေကျွန်တော်ကားလေးလာတော့မှာပါကျွန်တော်လိုက်ဖို့ခိုင်းလိုက်ပါမယ်ရပါတယ်ဆရာကလေးတွေမျှော်နေမှာဆိုလို့ပြောရင်ဒေါခင်ဦးနယ်ကသူမလက်ပွေအိတ်ထဲမှာခောက်တီးလေးကိုထုတ်ယူလိုက်သည်သူနှင့်သူမလက်ပွေအိတ်ထဲမှာလှုပ်ဝက်ချံများကိုဥအောင်မြင်စောစစ်စွာတိလိုက်ရလေသည်ထီကိုင်းလေးနှင့်ညှိကစားစရာတံများတန်ချွန်ချွန်ကလေးများကအရင်ထွက်ကြလာခဲ့သည်ပြီးတော့ရုပ်ပြဆောက်ကလေးကနှစ်အုပ်ဥအောင်မြင်ကတခုပြီးတခုကျလာသောပစ္စည်းများကိုမျက်ခုံးများမြင့်၍ကြည့်လိုက်မိသည်ထင်သည်ဒေါခင်ဦးနယ်ကပထမဆုံးချိန်အဖြစ်ညဉ့်ညက်စွာပြုံးရည်သည်ကားရီစီမှာတွေ့လို့တင်ထားလိုက်ရတာဒီမြားတန်လေးတွေကမျက်လုံးတွေဘာတွေထိခိုက်နေတာပေါ့ဒါလေးသူတို့မတွေးမိကြဘူးဆရာပြောင်းရွှေ့နေဆိုတော့စာမကျက်ရတဲ့ရတာကိုသူတို့ကတီးသွားကြပြီလေကားရီကြောင်ပြောရင်းညဉ့်ညက်တက်ဝင်လာသောမျက်နှာကိုမြင်ရတော့
သူတွေးပူမိမိတလောက်လဲစင်းုံတွဲရင်လေးစရာမရှိတန်ရဟုဥအောင်မြင့်တွေးထင်မိပြန်လေ၏ဒေါ်ခင်တွေကတော့မြားချွန်ချွန်လေးများနှင့်ရုပ်ပြကိုပြန်ကောက်ယူထဲလျက်မိုးပွဲအောင်မှာပင်ထွက်ခွာသွားခဲ့တော့သည်ဒေါက်တာဥအောင်မြင့်သည်စင်းုံစင်ကြံတွင်ရက်တက်လျက်တည့်ရသောစင်ဝင်းကိုငင်းမောကြည့်ရင်ဒေါ်ခင်နဲ့ရောက်ရှိလာခဲ့စဉ်အကြောင်းကိုပြန်လည်အမှတ်ရနေမိ၏မနက်ကခွဲစိတ်ခန်းတကားကိုအတရာတွန်းဖွင့်မိပြီးမူရတင်းရဲ့စကားသံများကိုသူကြားခဲ့ရသည်ခွဲစိတ်ခန်းထဲမဝင်တော့ပေတိတ်ဆိတ်စွာသူပြန်ထွက်ခဲ့သည်နိုအီမီကတဆင့်မူရတင်းပြဿနာရှာဖွေနေသည်ကိုသူကြားသိနေခဲ့သည်မမဘောဘာမကြည့်လဲနေတာလေကျမလည်းမစင်စားတတ်တော့ဘူးဆရာမမကလည်းငြိမ်နေတော့ဂျားတွေကကျမဖြစ်ဥရတာပဲတစိတ်ရှိမမကိုရီကိုရာကိုပဲထိခိုက်နေတော့တာတခုတော့ရှိတယ်သူကလမ်းမတော်မှာမမစီးကနေ3-4အင်ကျော်မှဖွင့်ထားတော့အဲ့ဒီမှာများပြဿနာမရှိလားမသိဘူးမမက AS ဆိုပေမဲ့ specialist ပဲသူနေရာထပ်တက်ရမယ်လေသူကျမတို့ဝက်ကိုရောက်တာမှတော့ကြောက်တယ်ဒေါ်မူရတင်ကလည်းတက်တာလို့ OPT မှာနေရတာကြိုက်မှာပါသူ့ကိုဝက်မပို့ပဲ OPT မှာပဲထားရင်မမနဲ့လည်းတိတ်တွေ့စရာမရှိတော့ဘူးပြဿနာလည်းမဖွေနိုင်တော့ဘူးအဲ့လိုဆိုရင်မကောင်းဘူးလားမကောင်းဘူးဦးအောင်မြင့်စိတ်ထဲကပြောလိုက်ပေမဲ့နှုတ်ခတ်မစိတ်ပင်နေမိသည်နိုအီမီနှင့်သူကစေးအောင်တနီးပါတွဲလောက်လာခဲ့သူများဖြစ်သည်စေးအောင်တွင်လူညီညီဖြစ်လုပ်ငန်းလေပဲကြရလျင်ပင်မနေမဟုတ်ပဲအလုလောက်ကင်ခဲ့သည့်အခါများစွာကိုတတိယနေမိကြလေသည်မူရတင်လိုအလုဝင်စားဆရာဝန်တဦးကိုပညာမတိုးသော OPT မကြီးခြားထားဖို့ကမဖြစ်နိုင်ပေသူ့ကိုချောင်ထိုးထားသည်လားဟုမမေးဝင်ပဲနေမိသူမျိုးလည်းမဟုတ်ပို့လို့ပင်ပြဿနာကြီးမားလာနိုင်သေးသည်မူရတင့်ကို OPT မကြီးထားပြီးခွဲစိတ်ကုသဘက်မှာသူကဲ့သို့ပင်ဝါသနာကြီးလာသည့်ဦးသက်စောနိုင်ကိုဒေါ်ခင်ဦးနွယ်ဤခွဲစိတ်ကုသဆောင်တွင်အစဉ်အမြဲတာဝန်ချထားပေးလိုက်လို့ကအခြေအနေတွေပိုရှုပ်ထွေးမလာနိုင်ပေမဟုတ်ဘူးလားမူရတင်ကသူ့အလိုလျောက် OPT မှာအစဉ်နေပြရစေတောင်းယူမဲ့ခြင်းကိုစောင့်နာကပိုအန်ဒီရကင်းပြီဦးအောင်မြင့်၏စိတ်တနေရာကနိုအီမီပြောသလိုစေကန်းချင်းရှင်ပြိုင်တာအထုကုနှင့်ပခုံးချင်းရှင်ပြိုင်တာတွေထက်ပုံမတိမ်မွေသောချင်းရတစ်ခုရှိမည်ဟုသိနေမိသည်စေယုံအုပ်သက်ကြာရှိလာတော့စေယုံကပြဿနာတစ်ခုခုရဲ့အနှံ့အသက်ကိုအလိုလိုသိလာတာမျိုးခံစားမိနေခဲ့သည်သူလန်းလျှောက်လာသည့်စင်းကြံတို့တစုံတဦးကရုတ်တရက်မျိုးတွေဝင်လာခဲ့စဉ်ဦးအောင်မြင့်မှာဒုက္ခလှမ်းစထောက်လိုက်သည့်အခြေပင်ပြည့်ရွံ့ချင်သွားရပေ၏သူကသူ့မအကြောင်းယခုပင်တွေးနေခဲ့မိလေသည်မျက်နှာချင်းဆိုင်မှာရှောက်လာသူမှာလွန်ခဲ့သော၄နှစ်ကလိုချွတ်တော့နွမ်းနေသောမျိုးသမီးတဦးမဟုတ်တော့ပေသူရှိတွင်ပင်တစတစရင့်တက်တည်နေခဲ့ကပုံမလှပတင့်တယ်လာသောအမျိုးသမီးသူမထင်းတွင်တခါကတွေ့ခဲ့ရဘူးသောတောကအရေးအယောင်မလုံခြုံမယုံမရဲရှိမှုအငယ်မှုများမတွေ့နိုင်တော့တာကြပြီသူမခြေလဲများကတိမ်မွေမြဲဖြစ်တော်လေဝူးဝင်ဆဆရှိလာသည်ခွဲစိတ်ခန်းထဲမှာအချိန်တန်ကြာဖြုံးခဲ့ရဟန်ဖြင့်နှစ်ဖူးပြေပြေတွင်စံတွေများကိုချွေးစားများဖြင့်ကန့်ညိလျက်အာယုံစူးစီးစွာအလုလုခဲ့သည်မှုသူမနှကန်းပါးပြင်တို့မှာသွေးရောင်လှမ်းကနေပြပြသူမဝတ်ဆင်ထားသည့်ကျက်သွေးရောင်ပါတိတ်စင်ဝတ်စုံနှင့်အပြိုင်လိုက်ဖက်နေခဲ့သေးတော့တွေးတောလာဟန်ဖြင့်မျက်မှောင်ကျုပ်ထားသောမျက်ခုံးနှက်များကိုဥအောင်မြင့်အားလှမ်းမြင်လိုက်စဉ်ခဏဖြေလျော့သွားသည်သူမမျက်လုံးနှင့်နှက်ခမ်းများတွင်အပြုံးကြီးတစ်ခုချက်ကနေထင်လာခဲ့သည်သူကအနှဲငယ်မျက်နှာထားရခက်စွာဒေါ်ခင်ရွယ်သို့လှမ်းပြုတ်နှုတ်ဆက်ရလေသည်စင်းညံချိုးကွေမှာဥအောင်မြင့်ကိုမမကြီးမြင်လိုက်ရတော့ခင်ရွယ်ရှောင်တိတ်ဖို့နှုတ်ကျသွားခဲ့ပြီပင်ခံစားထိခိုက်မှုကိုတွတ်သိပ်တော့ကျင်သားရအပြုံးဖြင့်နှုတ်ဆက်ရတော့သည်patientကရှုပ်ရနေပေမဲ့အထက်ကအခြေအနေကတော့ထင်သလောက်မစိုးပါဘူးဆရာသူမကအလုပ်အကြောင်းပြောပေမဲ့ဦးအောင်မြင့်ကအကြောင်းအရာနောက်သို့လိုက်ပါလာခြင်းမရှိခဲ့သူမကိုယ်သာစူးစမ်းစွာကြည့်နေခဲ့ပေတော့၏ခဏအကြာမှအသိဝင်လာသလိုအကြည့်တို့ကိုလွှဲဖဲရင်ကျွန်တော်ကဦးသက်စွန်နိုင်ဖွင့်လိုက်မယ်ထင်နေတာဒေါ်ခင်တွေသူတို့ကိုလည်းလွှဲပေးဖို့ကောင်းပြီတယောက်တည်းထိုင်ခံလုပ်နေရင်တော့တီရီတာတွေကထွက်ရတော့မှာမဟုတ်ဘူးဦးသက်စွန်နိုင်က
ညကဂျူတီမှုလို့ပါအိမ်ခဏပြန်သွားတယ်ခေရှ်ကသူ့သွားပြီးမှရောက်လာတာပါဆရာစာတင်တီရီတာတွေကမထွက်ရတော့လေတိတ်တော့မဆမ်းပါဘူးဆရာရဲ့ဒေါ်ခင်ဦးနဲ့ရီမောဆိုလိုက်ပေမဲ့ဦးအောင်မြင့်ကတော့အတွင်းနဲ့နေဟန်ဖြစ်ပြုံးယုံတာဒီအခြေအနေကိုခင်ဦးနဲ့စိတ်ချင်းကျက်မိတော့သည်ဒီစဉ်ဦးအောင်မြင့်ရဲ့စနီပကက်အပြာလေးကဆေးရုံဝင်းထဲသို့မောင်းဝင်လာခဲ့သည်ဒေါ်ခင်ဦးနဲ့တခါလေးလိုက်ခဲ့လေကျွန်တော်ဝင်ပို့ပေးခဲ့ပါမယ်နေပါစီဆရာလမ်းလျှောက်ရင်းပြန်လိုက်ရင်ခဏလေးရောက်သွားမှာပါညနေတော့ကျမအိမ်မှာနားပြရစီအခုတလောတီရီတာဖွင့်ရတာရက်ဆက်လို့ဖြစ်နေလို့လူလဲအမဝင်တော်ဘူးဖြစ်နေတဲ့ဆရာကြီးရပါတယ်ဒါကြောင့်ကျွန်တော်ပြောတာဦးသက်စောနိုင်တို့ဒေါ်မူရတင်တို့ကိုလွှဲအောင်လို့ဒေါ်ခင်ဦးနဲ့ပြုံးလျက်ခေါင်းငင်ရင်လှမ်းထွက်ခဲ့စဉ်ဇင်းကြံလေးတို့ချိုးကွေလာတော့မူရတင်ကိုလှမ်းမြင်ရသည်တစ်ဆက်တည်းလှမ်းပြုံးနှုတ်ဆက်လိုက်ရလေသည်သူမစေးရုံဝင်းကျဲထဲမှာမထွက်နိုင်သေးမီကားလေးကဦးအောင်မြင့်ကိုကြိုလျက်သူမအပမှဖြတ်ကျော်မောင်းနှင်သွားခဲ့သည်ကားရှေခန်းတွင်ဦးအောင်မြင့်နှင့်အတူထိုင်၍လိုက်ပါသွားသောမူရတင်ကခင်ဦးနယ်ကိုလက်ပြနှုတ်ဆက်သွားခဲ့သည်ခင်ဦးနယ်ကခေါင်းဆက်ပြနှုတ်ဆက်ရင်းနှကမ်းဖျားလေးကုတ်ယုံပြုံးဖြစ်မိလေသည်စေးရုံအဝင်းဂိဝါရှိရေးရေးနီအောင်အပွင့်စင်ထားသောစိန်ပန်းပင်ညီနောင်အောက်ကဖြတ်တန်းကားပြလေးကမကြီးတန်းလမ်းလေးပေါ်သို့တက်သွားခဲ့လေသည်ရုတ်တရက်အားအင်တွေကုန်ခန်းသွားတော့သလိုခံစားမိကလမ်းလျှောက်ဖို့အတွေ့ကိုစွန့်လွတ်ပြီးစိုက်ကားတစ်စီးတလေးဖြတ်လာကိုစောင့်ဆိုင်နေမိသည်ဒီနေ့မှဆိုင်ကယ်ကိုယူမလာဖြစ်ခဲ့ပင်ချီအောက်မှာအနီဖက်ပွင့်လာတဲ့ခင်းကျင်းပေးထားပြီးတော့စိန်ပန်းပင်ညီနောင်တို့ခင်းတွင်မောင်ငေးကြည့်မိလေသည်စိန်ပန်းပင်တစ်ပင်လုံးစိမ့်ရက်မမြင်ရပင်လုံးပြုတ်ပွင့်နေလေသောစိန်ပန်းပွင့်တွေဖြင့်ရေးသွေးစင်နေကြလေတော့သည်သူမရောက်စာမှာဒီစိန်ပန်းပင်ညီနောင်မှာပူလေးတွေရှိသေးသည်ခုတော့ပင်လုံးကျွတ်စိန်ပန်းပွင့်နီနီရဲရဲတွေဆင်လျက်လောကကြီးကိုစိန်ခွန်နေသည့်အလားပဲဒီစိန်ပန်းပင်လေးတွေလိုပင်နှစ်ကာလအချို့ကိုခင်းဦးနယ်လဲဖြတ်တန်းခဲ့ရသည်မြေလက်ပြည်သူစေုံလေးတို့အလုတ်စင်းအလုတ်ပြန်ရင်းဒီစိန်ပန်းပင်လေးများကိုအမှတ်မတင်ဖြတ်တန်းလာခဲ့သည်မှာ၄နှစ်ပင်ပြည့်လွန်ခဲ့ပါပြီကောလောကရန်ကိုကြံ့ကြံ့ခံရင်ဆိုင်ရင်တောကများကိုအလုတ်တွေဖြစ်အနိုင်ယူရင်းအောင်မြင်မှုနှစ်အပိုင်းခြားသို့အချိန်စောစီသွားကပင်ရောက်နိုင်ခဲ့ပါလျက်ခင်ဦးနယ်ရဲ့တဘဝတဖွဲဖြစ်သောအလုတ်ခွင်တွင်အစင်မပြေလာသည့်ဒီအခိုက်အတန့်တွင်မူခင်းတွင်အာလျော့ကျင်လာခဲ့သည်ညီလက်မြို့မှာအခြေကျကအစအစင်ပြေနေခဲ့ပေမဲ့၄နှစ်ဆိုတာမနေတော့ပါဘူးလေပြောင်းရွှေ့ခွင့်အတွက်ရှောက်လာတင်မည်ဆိုရင်စဉ်းစားပေးကြတော့မည်ထင်ပါရဲ့ဟုတွေးမိစပြုလာခဲ့ပြီပင်ဒီစိန်ပန်းပင်လေးတွေအငယ်ဆုံးရွယ်မှာတော့ຫນွေကမြေလက်သို့မရောက်ခဲ့သေးပေရန်ကုန်ပြည်သူ့စေယုံကြီးတွင်လက်ထောက်ဆရာဝန်ဖြစ်သားရှိသေးသည်ကိုနှစ်သားရွယ်သားကြီးစီသူကခင်းရွယ်ရဲ့တိုင်ပင်ပေါ်အရွယ်နှစ်မမြတ်အောင်တိခဲ့ရသောအသည့်တွေကြောင့်စီသူရဲ့မျက်လုံးများကဝင်းဆက်လှပဆူရှနေသည်လားမပြောတတ်ပေမမီနဲ့သားတို့ဟာသားဖေဖေနဲ့အတူနေလို့မဖြစ်တော့ဘူးတခြားစီနေရတော့မေဆိုတာသားနှလေသလားဟင်စီသူရဲ့မျက်လုံးဝိုင်းများကခင်းရွယ်တို့မောကြည့်နေရှာသည်တခါကသူ့ရှိမှကျင်နာပျော်ရွှင်ခဲ့သောဖေဖေနဲ့မမေကိုသူမြင်အောင်နေရှာလို့လားသူချစ်သောမမေကသူချစ်သောဖေဖေအကြောင်းဒဇင်းတယောက်အကြောင်းလိုပြောပြနေတော့သူ့နှလုံးသားငယ်ငယ်လေးထဲမှာကြည်ကွဲစွန့်နစ်နေရှာလိမ့်မလားဒီတစ်ချိန်ဘာစကားမှပြောမထွက်တော့ပဲတားကိုဖက်၍နေရကြခြင်းနဲ့ပြီးဆုံးစေလို့မဖြစ်တော့ဘူးဟုခင်းတွင်ဆုံးဖြတ်ထားခဲ့သည်ဖေဖေဗမာပဲနေနေသူကသားတို့ရဲ့ဖေဖေပဲသားတို့ကိုသူဘလောက်ချစ်တယ်ဆိုတာလေသားတို့သိပါပဲအကြောင်းတစ်ခုကြောင့်သားတို့နဲ့ဖေဖေအတူမနေနိုင်ပေမဲ့သားတို့ကိုတော့သူကချစ်ပါတယ်ဖေဖေရဲ့အကြောင်းတစ်ခုဆိုတာကိုပွင့်လင်းစွာပြောပြဖို့တားခငယ်လွတ်နေခဲ့သည်သို့တော့ဖေဖေနဲ့မမေပြည့်စဲကြတော့မှကိုပြောတာလားမမေခင်းတွင်ထင်သားတီထက်ကိုနှစ်ရွယ်သားကရှင်းချက်နေခဲ့ပါပကောစီတုပခုံးလေးကိုလှမ်းပွေဖက်မယူမိလေအောင်ခင်းတွင်စိတ်ချုပ်တင်းရင်ခေါင်းငိတ်ပြလိုက်မိလေသည်ရင်သူကရောတားတို့နဲ့နေမလားမမေစီတုကဘောလုံးလေးကိုလွတ်ထွက်သွားမှဆိုသလို
တင်းကျပ်စွာပိုက်ထားရင်းမိလာခဲ့သည်သူ့မျက်လုံးဝိုင်းများကမလဲမကတ်မှအထင်းနေကစားနေသောနှစ်အရွယ်ညီလေးညီသူကိုလှမ်းကြည့်နေသည်ခင်းတွေကခေါင်းငိမ့်ပြလိုက်တော့ဒါဆိုလည်းပြီးပါပဲရှုပ်ထွေးဝေခွဲမရသောမျက်နှာလေးနှင့်ပင်ညီလေးညီသူစီပြေးသွားခဲ့တော့သည်တာကြီးပြင်းအရွယ်ရောက်လာသောအခါခင်းတွေကိုနားလည်နိုင်ပါစေအဝေးကြီးဖြင့်မြင်ကောင်းမြင်နေကြမည်ပညာတတ်မိမတစ်ယောက်ဖြစ်လို့အိမ်ထောင်ရေးမှာတိခန့်ခွင့်လွန်စိတ်မရှိအတ္တမာနချင်းပြိုင်ခဲ့တာမျိုးမဟုတ်ဘူးဆိုတာတိတက်ဆအရွယ်ဖြစ်တဲ့သားကမှတ်မိနားလည်နိုင်ပါစေဟုသားနောက်ကျောလေးကိုငေးကြည့်ရင်းခင်ဦးနဲ့ဆွတောင်းခဲ့မိညီသူကတော့ဘာမှမတိတက်သည်သူ့ဘဝအစမှာသူ့ဖေဖေကပျောက်တိပျောက်သားသာပေါ်လာတက်ခဲ့သည်ညီသူလေးကိုခင်းလွယ်ပိုက်ထားစဉ်ကာလသူ့ရဲ့ဇလန်းအချို့ကိုကြားသိလာခဲ့ရသည်တောကမိရှင်တညီညီဖြင့်ရင်ထဲပူပြင်းလောင်ကျွမ်းလျက်ကနှစ်ဖက်မိဘသဘောမမျှနိုင်သေးတဲ့စေးကြောင်းသားအရွယ်ကလေးကတိဆောက်ခဲ့တဲ့အိမ်တော်တစ်ခုအချစ်တစ်ခုပဲလေပြင်ရွံ့လည်ဖို့မဖြစ်နိုင်ပါဘူးစိတ်ထဲမှာထင်မှတ်ယုံကြည်ခဲ့မိသည်ညီသူလေးကိုမွေးဖွားဖို့နှစ်ပတ်လိုမှသူ့အိမ်ကထွက်သွားခဲ့သည်ညီသူကိုမွေးတော့ညီသူဖေဖေမရှိခဲ့ညီသူမေမေကခံစားနာကျင်တာရောရင်ထဲနာကျင်တာရောကမျက်ရည်သာကျနေခဲ့မိတငယ်ချင်းများကကလေးကိုဆွဲထုတ်ကူဖို့ညက်တွေလေစုပ်ကရိယာတွေပြင်ဆင်ထားစေမှာပင်ညီသူလေးကခင်းနွယ်စိတ်ပြက်နေမိသောကာလာကြီးထဲသို့အလွန်လွယ်ကူစွာတိုးထွက်ဝင်ရောက်လာခဲ့တော့သည်ညီသူတလသားအရွယ်တွင်မှသူ့ကိုခင်းနွယ်ပြက်မြင်တွေ့ရသည်ခင်းနွယ်ကတောင်းငယ်လေးကိုခေါင်းတစ်ဖက်ဆောင်းအောင်ငုံကြည့်ပြီးမျက်ရည်ဝဲနေမိခိုင်သူနှင့်တငယ်ချင်းများအခန်းဝတွင်လာရက်ကြလေသည်သူ့ကိုမြင်လိုက်ရတော့တောင်းငယ်ကိုပွေ့လျက်သားခင်းနွယ်ထားရမိခဲ့သည်သူရဲ့အချစ်အကျဉ်းနာအယူရတို့ကိုတတိယစွာရင်ထဲနှွေးထွေးလျက်သူသည်ခင်းနွယ်တွင်မျောလင်းတက်မှတ်ဖို့ကောင်းစေဟုသိလိုက်မိရသည်သူမကိုယ်တိုင်သူ့ကိုပြန်လဲဖြောင်းပြခေါ်ယူပေးဖို့တငယ်ချင်းများထံမှတောင်းပန်ပြောဆိုခဲ့သည်များကိုမေ့လျက်ဇနီးနှင့်သားတွေထံပြန်လာသည့်စွန့်ဝင်သူသူရဲ့ကောင်းကြီးတစ်ပါးလိုနှစ်သိမ့်အားရကြိုဆိုခဲ့မိရသည်မလွတ်လပ်သူတဦးအဖြစ်နှင့်ညှင်းပယ်ခံရ၍သာသူဝမ်းနည်းစွာထွက်ခွာလာခဲ့သာမကြာမီခင်းနွယ်တိခဲ့ရလေသည်ခင်းနွယ်ရင်မှနာကျင်ထိခိုက်ခံစားခဲ့ရပါလေသည်တနစ်ကျော်ကာလမှာပြုံးမြင့်ချင်းပွဲကာလတာပင်စကားစစ်ထိုးရံပွဲဖွင့်မိသောစကားမပြောဘဲတိတ်ဆိတ်ဖဲခွာနေမိခဲ့သောနှစ်ယောက်ပြိုင်ပောက်ကွဲခဲ့ကြသောတယောက်ထဲလေးပောက်ကွဲနေခဲ့မိသောအကျိန်တွေများစွာရှိခဲ့သည်အခါများစွာဖျားသွားကြောင်းတက်ပြုမိခဲ့ကြသည်အခါများစွာအလူမင်္ဂလာပွဲများသို့အတူတက်ရောက်ဖြစ်ဖို့ကြိုးစားခဲ့ကြသည်သူတို့နှစ်ဦးရဲ့10နှစ်မြောက်မင်္ဂလာနေ့မှာတငယ်ချင်းများကမင်္ဂလာဆုတောင်းလာတွေသတင်းစာနှစ်စောင်မှာထည့်ရေးပေးခဲ့ကြ၏နှစ်ဖက်မိဘဆွေမျိုးများရဲ့ရင်ကြားစိတ်မှုအောက်မှာဒီလင်ဒီများအိုအောင်မင်းအောင်စုပေးတယ်များစိတ်ဖက်များစွာနာခံယူရင်းညှော်လင့်ခဲ့ရသည်နောက်တော့ဒီစုပေးတယ်မရောက်မီသူကထိုက်ရနှုတ်ဆက်လိုက်တလျက်ထိုင်နေစေဖြစ်သောခင်းနွယ်ကိုလည်းနှကန်းပြားလေးကော့ယုံပြုံးချင်မိလာစေခဲ့သည်အိုအောင်မင်းအောင်ပေါင်းရဖို့ဆိုတာရှိပါစေတော့တနှစ်ကျော်ကာလမှာခင်းနွယ်ကိုများစွာရင်းကျက်လာစေခဲ့လေသည်ဇနီးတယောက်ရဲ့တိတ်ခါအင်ဒရီမာနအလုံးကြဆုံးစေခဲ့သည်သူ့ထမ်းမှာအတနာခံစားတင်သွင်းနေမိခဲ့သောကာလများပါပဲလေနောက်ဆုံးတွင်စားသူမရှိတဲ့ညစာထမင်းပွဲများအပြစ်မြင်သောအကြည့်များခင်းနွယ်ပါဝင်နေသောသူ့ဘဝတစ်ခုလုံးကိုပါညီငွေဆွတ်ဆုပ်နေလေဟန်သူ့အမူအရာများကခင်းနွယ်ကိုစဉ်းစားဆုံးဖြတ်လာစေခဲ့သည်ကိုစီထိခိုက်ခံစားမှုတွေမှသာနှမျောနေကြသောဖေနှင့်မေရဲ့ဥပခါအောက်မှာမျက်စိတငယ်နာတငယ်သားတွေရဲ့အဖြစ်အလုံးတို့ထက်ခင်းနွယ်ရင်မှနာကျင်ခံခတ်စေသည်ကစေးကြောင်းသားအရွယ်ကလေးကရုန်းကန်တိဆောက်ခဲ့သောဘဝတစ်ခုကိုတိဆောက်မှမိရောင်အချစ်စစ်ကိုတွေ့ပါမှလွတ်လပ်သူမဟုတ်လို့မဖြစ်နိုင်တော့ပဲဘဝမှာလေဟုလွမ်းဆွေးတန်းတသောတပ်ပြင်းနွမ်းတွေဖြင့်အစဉ်ဖူဆွေးရိတ်တန်းနေသောသူ့အဖြစ်ကိုခင်းနွယ်နေ့စဉ်မြင်တွေ့ရခြင်းပင်
သူ့ဘဝထဲမှာခင်းတွေတို့သားမိတွေအတွက်နေရာမရှိပြီဟုသိမြင်လာခဲ့ပြီးသောအခါတွင်တော့ခင်းတွေကသူ့ကိုအနူးအညွတ်ပင်ဆွတ်လွတ်ခဲ့ပါသည်ခိုးစားနေရစဉ်တိတ်ချုံမိန်လာတယ်ဆိုတာတတိကိုပွင့်လင်းစွာစားသုံးကြည့်ဖို့ခင်းတွေကအသာတကြီးခွင့်ပေးခဲ့သည်ပဲဆိုပါတော့လေမြေလက်တီနွေးနေသောခင်းတွေနှလုံးအင်းကိုစာနာရွရစွာထွေးပွေယူခဲ့သည်ဘူတာတို့ယထာဆိုင်ပြီးနှင့်လူနေအိမ်စင်စီကားလာသောမြို့လေးကိုမြစ်ကြည့်ရင်ရုပ်ကြီးလိုခင်းတွေရင်မှထူးခြားသည့်စိတ်ဆိုးမှုလေးခွေ့တက်လာခဲ့သည်ဘူတာယုံအုတ်တိုင်နီနီကြီးဘူတာယုံနောက်ဘက်ရှိကင်တော်မင်္ဂလာပန်းခြံတွင်ကလွတ်လပ်ရေးကြောက်တံစိန်လန်းဆိုပြေပန်းတွေဝူဝေဆဆရှိသောရေကန်ဥယျာဉ်နှင့်ပန်းကူတရာဖြူဖြူကလေးထိုရှုခင်းလေးကခင်းတွေနှင့်ရင်းနှီးနေခဲ့သည်တစ်ချိန်မှမရောက်ခဲ့ဘူးပါပဲကျွမ်းဝင်နေသလိုရှိနေသောမြို့လေးကိုကြည့်ရင်ခင်းတွေဇဝေဇဝါဖြစ်မိသည်အနည်းဆုံးဒီမြို့လေးကိုခင်းတွေအိမ်မက်ဖူးခဲ့လေသလားတွေးလိုက်မိပြီးမှသူမရုပ်ချီလိုတတိဝင်သည်ဒီဇရုမြည်သောစိတ်ခံစားမှုလေးတက်တက်ပါပဲလားဒီနေ့ရရအဖြစ်တစ်ခုခုကိုအရင်ကမရောက်ဘူးမကြုံဘူးပဲလျက်ရောက်ဘူးကြုံဘူးသလိုစိတ်ခံစားမှုလေးမျိုးလူတိုင်းမှာပင်တစ်ခါတည်းရန်ဖြစ်ပေါ်လာနိုင်လေသည်ဆေးပညာမှာတော့ Deja vu phenomenon ဟုခေါ်သည်ခင်းလွယ်နှင့်ရင်းနှီးကြုံဝင်နှင့်သလိုစီးကြုံနှုတ်ဆက်လေသောမြေလက်မြို့လေးကိုမြင်တွေ့စာမှာပင်ခင်ဦးတွင်နှစ်သက်သဘောကျမိခဲ့ရလေသည်မြေလက်ဆေးရုံကိုမြင်ရတော့ခင်ဦးတွင်ပိုးလို့နှစ်ချိုက်မိခဲ့သည်ဆေးရုံလေးကစီကားသောမြို့လေနှင့်အလှမ်းဝေးရာမြို့စွန်ကြကြမှာရှိသည်အင်္ဂလိပ်အခရာဤပုံစံတစ်ထပ်အဆောက်အုံကလေးဖြစ်သည်ပြုပြင်ထိမ့်သိမ့်မှုဖြင့်ဆေးရောင်တစ်လွင်စွာရှိသည့်တန်ခါဆောင်ခွဲစိတ်ကုသဆောင်တောဖားဆောင်တို့တည်တံ့ရှိလျက်အုတ်ချုပ်သူဆရာဝန်ကြီး၏စီးရုံးနိုင်မှုအရှိန်အဝါကိုခံမှန်းနိုင်လေသည်အဆောက်အုံများကငှေတော်လဲတက်ရက်တွင်လင်သည်အမိုးပါသောဇင်းကြံများဖြင့်အဆောက်အုံတစ်ခုနှင့်တစ်ခုဆက်သွယ်ထားသည်စေယုံပိုင်းအဝီစီတွင်ရေစက်နှင့်မြစ်ဆက်ကလေးရှိသည်သူမနှင့်လုံးဝသက်ဆိုင်သောခွဲစိတ်ကုသဆောင်နှင့်ခွဲစိတ်ခန်းတို့ကအသစ်လွင်ဆုံးအသက်ရက်ဆုံးရှိနေခဲ့ကြခြင်းပင်ထိုခွဲစိတ်ကုသမှုဆိုင်ရာအဆောက်အုံများကမြို့နယ်ဆရာဝန်ကြီးမိဘများရဲ့စေတနာဟုကပီးထိုးထားခဲ့လေ၏ဈေးရုံတင်နေရမှာရဲစခန်းဝင်းနှင့်ကက်လျက်ဖြစ်လေ၏ဈေးရုံတင်ဝင်းထဲမှာဈေးရုံဆောင်အဖချက်နှင့်အလုသမားမောင်တင်လုံးမစိမ့်ညိုတို့တရားလေးတစ်ခုသာရှိသည်ဆရာဝန်နှင့်အခြားဝန်ထမ်းများအိမ်ယာကဆေးရုံဟောင်းနေရာမှကျန်ရစ်သည်အရင်ဆေးရုံဟောင်းအုတ်မြစ်ခမ်းနှစ်ထပ်ပြင်ထောင်ပြင်ခင်းသွမိုးအဆောက်အုံရှေ့ကြီးမှာအထက်တန်းကျောင်းအမှတ်နှင့်ဖြစ်သွားခဲ့သည်ဟုဆို၏ဆေးရုံဟောင်းနေရာမှာလက်ရှိဆေးရုံတင်နေရာနှင့်အနှင်းငယ်လှမ်းနေခဲ့သည်မကြီးပင်တန်းလမ်းလေးမှ15မိနစ်မျှရှောက်သွားရလေ၏ဆေးရုံဟောင်းဝင်းရှိဝန်ထမ်းအိမ်ယာများနှင့်အထက်တန်းကျောင်းကိုခြံစည်းရိုးလေးဖြင့်ချထားခဲ့သည်ကျောင်းနှင့်အနီးဆုံးအိမ်ကမြို့နယ်ဆရာဝန်အိမ်ဖြစ်လေ၏ဒေါက်တာဦးအောင်မြင့်ကမြို့မရက်ထဲကသူ့တိုက်မှသာနေခဲ့သည်မြို့နယ်ဆရာဝန်အတွက်အိမ်မှာစာကျင်အိမ်ဖြစ်လာခဲ့တော့သည်အရင်ကဦးဟန်တင်အခုတော့ဒေါခင်ဦးတွင်ကျန်ဆရာဝန်အိမ်သုံးလုံးကဒေါခင်ဦးတွင်အိမ်နှင့်အလဲတွင်ကွက်လက်ကလေးချပြီးတစ်ဖက်စီးရိုးကိုနောက်ခိုင်းထား၍ရှိလေ၏ခင်ဦးတွင်အိမ်ရှိကမီနီလမ်းမှာဆေးရုံဟောင်းဝင်းသို့ဝင်ကိန်းမှဝင်လာခဲ့ပြီးပစောက်ပုံကွေကဝန်တန်းအိမ်ယာတို့၏ရှေ့ကဖြတ်သွားခဲ့လေ၏ထိုလမ်းကလေးကကွက်လက်ကလေးကိုမျက်နှာပြူထားသည့်သူနာပြုဆရာမများနှခမ်းတွဲအိမ်ယာများရှေ့မှဖြတ်ကာတစ်ဖက်ဆရာဝန်များ၏အိမ်ရှိသို့ရောက်လေ၏ထိုဘက်တွင်ရှိသောဆေးရုံဟောင်းဝင်းထွက်ကိတ်မှတဆင့်မကြီးတန်းလန်းစီပြန့်တက်သွားခဲ့လေ၏ဆရာများအိမ်ယာနှင့်နောက်ဖွေးချင်းဆိုင်၍အလုသမားတရားများရှိလေ၏ဆေးရုံဟောင်းဝင်းလေးမှာဆေးရုံဝန်ထမ်းတွေစုစည်းစွာနေထိုင်ကြကာရွာလေးတရာနှင့်ပင်တူနေခဲ့တော့သည်ဆရာဝန်ကြီးဦးအောင်မြင့်သည်မူအသားညိုညိုထောင်ထောင်မောင်းမောင်းဖြစ်သည်ယောက်ျားပိတပေါ်လွင်သောရုပ်ရည်ရှိသည်သူ့တဘာဝကခက်ထန်ခြင်းမရှိသလိုချွတ်တာခြင်းလည်းမရှိခင်းနွယ်ကိုမြင်တွေ့လိုက်စဉ်ခဏမှစစ်ပြတ်သွားခဲ့ဟန်ကတော့ရိုးသားသောသူ့မျက်နှာပြင်တွင်အထင်းသားရှိကပေါ်လွင်လာခဲ့လေသည်
သူမထက်လွတ်သက်လေးရှိအရွယ်လေးရသောပြောင်းရွှေ့သွားခဲ့သည့်ခွေးစိတ်ထုကုဒေါက်တာဦးဟန်တင်နှင့်ရှင်၍မြင်လျက်အမှတ်တွေရုတ်နေမှာကတော့တီထားလေသည်ခင်ဦးနယ်ဘဝမှာတောကဖြစ်စည်းခဲ့တာမှန်သည်ထိုဘဝအမောထဲမှာခင်ဦးနယ်တရရီဆွေးမြေ့ဖို့ညီလည်စည်းုံလေးတို့ခုလုံလာသည်မှမဟုတ်ပဲခင်ဦးနယ်ရဲ့ကစင်ကရားစိတ်များကိုအလုတ်ထဲမှာနှစ်ပစ်ဖို့အတိတ်ဟောင်းနှင့်ဝေးရာအရက်ကိုရွေးချယ်ခဲ့ခြင်းသာပြီးတော့ဖခင်ရဲ့စွန့်ပစ်ခြင်းကိုခံခဲ့ရသောလူမမယ်သားတွေအတွက်ရုန်းကန်လှုပ်ရှားဖို့ခင်ဦးနယ်တွင်တာဝန်ရှိသေးသည်လေခင်ဦးနယ်တွင်စိတ်တက်ပြပြားနေဖို့အချိန်မရှိခဲ့ရင်လည်းကုန်လွန်ခဲ့ပြီဆိုတာခင်ဦးနယ်ကကိုရေးကိုတာနှင့်အလုပ်ကိုရောထွေးပြစ်မိသူမဟုတ်ဘူးဆိုတာမကြမြင့်မီမှာဒေါက်တာဦးအောင်မြင့်သိရှိလာတော့မည်ပါမိမိကတော့ခင်ဦးနယ်ရဲ့ကိုရေးကိုတာနှင့်အလုပ်ကိုအစဉ်ရောထွေးလို့စဉ်းစားတက်ခဲ့သည်အငိမ့်စားယူပြီးဖြစ်သောဖေဖေနှင့်ကြောင်မပိသေးသည်မြမထွေးကိုထားကခင်ဦးနယ်နောက်သို့လိုက်ပါခဲ့ခြင်းကပင်မိမိစိုးရင်တော့ကကိုထင်သာမြင်သာစေသည်ခင်ဦးနယ်မြေလက်ရောက်ခဲ့ပြီးနှစ်ရက်မြောက်နေ့နည်းနည်းစောစောဝေလီဝေလေးတွင်လူတစုကအင်းတကားလာဖွင့်ခိုင်းခဲ့သည်ခင်းစီကြမှကြည့်လျင်စောင့်ပခတ်နှင့်ထမ်းပိုးလာသောလူနာကိုပါမြင်တွေ့ရတော့စေယုံကိုပဲတောက်ဖို့ပြောလိုက်ပါမိမိ။နေနောက်ကလိုက်သွားပြီးကြည်ပေးလိုက်မယ်။မိမိကိုတီးတို့မှာရသည်။မိမိအိမ်ရှိထွက်သွားခဲ့သည်။ခဏကြာမိမိနှင့်ပြောဆိုနေခဲ့ပြီးတကားဖွင့်ပေးလိုက်တန်ကြားရသည်။မိမိကခတ်တာပဲ။မျက်စိတွင်ညှိတွားမိရင်လူနာကိုထွက်ကြည့်ပေးရတော့သည်။တကယ်ရေးကြည့်ရင်အိမ်မှာကုလို့ပြီးနိုင်တာမှမဟုတ်ပဲမိမိ။စေယုံပဲလွှတ်ရမှာ။စေယုံကဂျူတီတက်ဆရာဝန်ကလိုအပ်ရင်မိကိုခေါ်မှာပေါ့။ဒီလိုသာဆိုရင်နေတို့ရဲ့ကိုပိုင်အချင်းရဲ့လို့ရှိမှမဟုတ်တော့ဘူးအခုလူနာကတော့အိမ်မနေကူပေးလိုက်လို့ပြီးသွားတယ်မဟုတ်လားမိမိကလေတံပြော်လေးနှင့်ဆိုခဲ့သည်သူတို့ကရွာဝေးကြီးကလာခဲ့ရတာဒီရောက်နေမှစေယုံပဲသွားလိုက်ပါစီပြောလို့ကောင်းမှမလားကွယ်အရင်ဆရာဝန်ကြီးတုန်းကလည်းကြည်ပေးပါတယ်ပြောနေမှတော့သမီးလေးညင်းဖို့မကောင်းတော့ဘူးလေအချိန်မီတကားလာဖွင့်ခိုင်းနေကြလို့လူဆိုးမှမသိလူကောင်းမှမသိနဲ့မိမိပဲစိတ်ပူနေဦးမှာဒီတွင်မိမိကခင်ဦးနယ်အတွက်ဘဝသင်ခန်းစာအမှတ်1ကိုပို့ချခဲ့ပါလေ၏စိတ်ပူလို့ပဲမိမိပြောနေတာပေါ့နွေကသူများရဲ့ရွာမှာယောက်ျားမမရှိဘဲနေရတာသူ့နယ်ဇရိုက်နဲ့အလိုက်ထိုက်ဖြစ်အောင်နေတတ်ပါမှာဘသူအညိုညင်းမှခံလို့မဖြစ်ဘူးလေကမြို့ပြင်ကစေယုံနဲ့မြို့တွေကစေကန်းကိုအချိန်မရှိအချိန်ရှိသွားနေရတာကိုကလိုက်ရောနေတတ်မှအရက်ကကိုချစ်ခင်ဆောက်ရှောက်တော့မှာပေါ့အသက်30အရွယ်တွင်တရက်တနေ့မှသား2ယောက်၏အမေအဖြစ်ဘဝကိုတယောက်တည်းရင်ဆိုင်ရရုံနဲ့သူတကာမျက်နှာကိုကြည့်လို့အများတကာသဘောကျနေပြရတော့မလားမမေဟုခင်ဦးနယ်ကမေးလိုက်ခြင်းတလို့မိမိကိုကြည့်မိတော့ဒါအစာပဲရှိသေးတယ်နှွေဟုမိမိမျက်လုံးများကဖြေလိုက်သည်ထင်မိလေ၏မြေလဲရောက်ပြီးတလားခန့်အကြာမလိုအပ်ဖဲစေယုံမှအချိန်ဖြစ်ရသောညနေတကောင်ကိုလည်းခင်ဦးနယ်မှတ်မိနေခဲ့သည်နေ့လေကအရေးပေါ်ခွဲစိတ်လူနာ2ဦးဆက်ခဲ့သည်မို့ခင်ဦးနယ်ပြင်မင်းသောရက်ဖြစ်လေ၏စေကန်းကအပြဲမှာစေယုံကခွဲစိတ်ပြီးစားလူနာ2ဦးချင်းကိုဝင်ကြည့်ခဲ့သည်ကျင်းတဲ့စိတ်ချဖွယ်ရာအခြေအနေပင်တကောင်ကျော်တွင်အင်တကားကိုတကြောအော်ခေါ်ကဖွင့်ခိုင်းတော့ခင်ဦးနယ်ရောမိမိပါပြိုင်တူနိုးခဲ့ကြသည်တကားဖွင့်ပေးလိုက်တော့ဝင်လာသူတွေကတရားစင်နီးပါနေ့လေကဥအတက်ရောင်၍ခွဲစိတ်ခဲ့ရသောလူနာအဖွား၏လူနာဆောင်သားသမီးများပေလူနာအဖွားကခွဲစိတ်တဲ့ဆရာဝန်ကိုခေါ်ပေးပါဟုခေါ်ခိုင်းနေခဲ့သည်တဲ့ဘာကြောင့်လဲလူနာချင်းနေမိတော့လေရေရာမရှိနေရခက်သည်ဟုသာပြောသည်တဲ့ခင်ဦးနယ်ကတော့အဖွားနှင့်အိမ်သားများရဲ့စိတ်ယောဂကိုခံမမိလိုက်ပြီလူနာကိုယ်တိုင်ကခက်တဲတဲကြီးကြကြငွေရှင်ကြေးရှင်အဖွားကြီးဖြစ်တော့လူနာဆောင်များမှလည်းပြရခက်လျက်နှွေညဦးကစင်းဝင်တော့အဖွားထက်ပိုလို့အခြေအနေဆိုတော့ပထမခွဲစိတ်ထားသည့်မိန်းကလေးကိုအရင်ဝင်ကြည့်ခဲ့သည်ခလေးဖြတ်ချရာကတိမ်ကွဲသွားခဲ့ပြီးသွေးအဆက်မပြတ်ဆင်းနေသောအခြေအနေမှာတိမ်မှာထုတ်လိုက်ရသောမိန်းကလေးဖြစ်လေ၏သူမအခြေအနေမှာစိတ်မချရသည်လိုအပ်သောစိတ်ကူးတမှုတွေကိုထပ်ပေးရကသူမအခန်းမှာကြာနေစဉ်အဖွားခန်းကလူနာဆောင်တွေကခင်ဦးနယ်ကိုမကြခဏလာခေါ်ကြသည်
နွေလှုပ်ပြီးမှအဖွားခန့်ကိုဝင်သည်အဖွားအချိန်ကြီးကအလွန်ကောင်းလေ၏နွေအဖွားခန့်မှာမကြခဲ့ခဏသာနေလျက်ဆေးရုံရောက်ခိုင်နွေလူနာဆောင်စီတပည့်လှည့်ကြည့်ပြီးပြန်ခဲ့သည်ထိုခဏအတွက်ထူညကနွေအေးပြရချင်းပါပဲဆေးရုံမှာတာဝန်ကျဆရာမရှိပါတယ်အရေးပေါ်တာဝန်ကျတဲ့ဆရာဝန်ကိုအရေးကြီးရင်သူကအကြောင်းကြားပေးမှာပါအခုဖြစ်တာဆရာမကိုရောပြောပြခဲ့ပြီလားလူနာရှင်များတယောက်မျက်နှာတယောက်ကြည့်ကြသည်သူမသိရပဲဂျူတီဆရာဝန်လည်းမရှိပဲကျမကိုကြော်ပြီးလာခေါ်တာတော့မတင်ဘူးလေအခုချိန်မှာဂျူတီဆရာဝန်ကတာဝန်အရှိဆုံးမှုသူအရင်ဆုံးသိတင်ပါတယ်စောစောကလည်းကျမကြည့်လာခဲ့သေးတာပဲအချိန်ကြီးကောင်းပါတယ်ခင်ဦးနယ်ရှင်းပြပေမဲ့လူနာရှင်များကတော့နားမဝင်ခဲ့လုပ်ငန်းသဘောကိုလည်းနားမလဲဒေါက်တာကိုခေါ်ခြင်းရင်ဒေါက်တာလက်ထောက်တွေကတဆင့်ပြောရမယ်တဘောလားလေတံတင်းမမာကြောင့်ခင်ဦးနယ်တစုံတရာပြောတော့ဖို့ပြင်ဆင်မိမိကပါဝင်လာခဲ့ခြင်းပင်လက်ကြည့်ပေးလိုက်ပါနော်တော်တော်စိတ်ပူနေကြရှာတာသမီးလိုက်သွားပြီးတော့အားလုံးကောင်းပါတယ်ဆိုတာပြောပြမှသူတို့ခမများစိတ်ချနိုင်မှာပေါ့လိုက်သွားလိုက်ပါမိမဖော်ရီလဲပတာပဲခင်းနယ်ရဲ့အလုံးနဲ့ခင်းနယ်ရဲ့ကိုရီကိုတာကိုရောထွေးစဉ်းစားလိုက်ပြန်တော့မိမိမျက်လုံးများမှတောင်းပန်စကားကိုခင်းနယ်နားလည်လိုက်ရလေ၏စေယုံတို့ခင်းနယ်လိုက်သွားခဲ့သည်နှွေထင်းသည့်အတိုင်းလူနာအခြေအနေကအပြောင်းလဲမရှိပါနှွေအပိတ်နှစ်သိမ့်သောကုသထုံးကိုနိုင်ဝက်ကြအောင်ပေးပြီးပြန်ခဲ့သည်ဘာမှမဖြစ်ရင်ကောင်းနေသမီးရေတခုခုမတော်တဆဖြစ်ရင်တော့ခေါ်သေးတယ်ဆရာဝန်လိုက်မကြည့်ဘူးပြောเสียဖြစ်မယ်မကြည့်နဲ့လို့တိုင်ခဲ့ရင်ဖြေရှင်းရမယ်ကြားတဲ့သူတိုင်းကအထင်မြင်တစ်မျိုးဖြစ်အောင်မယ်လက်ကြည့်ပေးလိုက်ရင်နှွေလေးစိတ်ရရထားပေါ့ဒါဆိုရင်တော့နှွေနှစ်ကိုယ်သုံးခွဲခွဲမှပဲဖြစ်တော့မှာမိမိပြောတာမှန်သည်နှွေခုမှပင်စိတ်ပေါ်ပါစွာရင်မောနိုင်ခဲ့တာတတိထားမိသည်စင်စစ်နှွေကိုယ်တိုင်ကစိုးရင်ပူပန်တတ်သူမိကလည်းနှွေအလုံးနဲ့ကိုရိပ်ကိုရာကိုရောထွေးပူပန်တတ်သည်နှွေကစိတ်ုံကလူနာတယောက်အကြောင်းစိတ်မချစွာပြောမိလေအချိန်ရှိသေးတယ်သမီးတစ်ခေါက်လောက်တွားကြည့်လိုက်ပါလားနှွေကလူနာအတွက်စိတ်ပူပင်တက်စွာစိတ်ုံတွားကြည့်လိုက်မိကနှွေအတွက်ပူပင်တက်စွာစိတ်ုံတွားကြည့်စီလိုက်နဲ့နှွေဤစားချိန်အိတ်ချိန်ကိုပိုင်ချိန်တို့ပါလျခဲ့ရသည်နှွေလူချင်းသည့်စိတ်ရောလူပါအနာမရနိုင်သောအလုပ်တွေလုပ်နေရသောပုံစံတို့ဝင်လာခဲ့သည်ဒေါက်တာဦးဟန်တင်ပြောင်းရွှေ့သွားစကနေစင်းသွားသောမြေလက်စည်းုံ၏ခွဲစိတ်ကုသမှုလူနာအခြေပြမြင့်မှာတရရိပ်နှင့်လျင်မြန်စွာမြင့်တက်လာခဲ့လေတော့သည်နှွေနှင့်သားတို့၏ဆက်ဆံရေးတွင်အတစ်သောတိနာလင်မှုများကပေါက်ဖွားမဆုံးနိုင်စေပေသားတို့တွင်နှွေမသိနားမလည်နိုင်သောအခြားတစ်ဖက်အမြဲရှိနေသည်ဟုနှွေသိနေမိသည်သို့မဟုတ်မိသားတွေအကြောင်းမိသိတာပေါ့ဟုနှွေပြောတတ်မည်ထို့ပြောဖြစ်သားတို့ကိုစီယုံဖို့ကြိုးစားတတ်မည်ခင်းနွေတုန်းကတော့ခင်းနွေကညီမ၃ယောက်အနက်အလက်လူဖြစ်အကိုတွေမောင်တွေအရင်ချာမရှိခဲ့နွေကြီးပြင်းလာသည့်ပုံစံတိုင်းစီတူညီတူတို့ကိုကြီးပြင်းစေဖို့မကန့်တမိအောင်အစဉ်တတိထားနေရသည်တဘာဝချင်းကမတူဘူးလေသားကြီးစီတူကိုကင်တွေရသည်ကပိုခက်ခဲသည်ထင်မိ၏စီတူကသူ့ဖေဖေရဲ့မြစ်တာကိုသိမြင်ဖူးခံစားဖူးခဲ့သည်မျက်နှာချူချူဖြင့်လိုက်ရောလွန်းသောသူ့ဖေဖေသည်သူ့အတွက်တော့အတုမရှိသောသူရဲကောင်းကြီးတစ်ပါးဖြစ်နေခဲ့မိပါပဲစီတူကအေးစေးတိတ်ဆိတ်သည်နှွေငယ်စဉ်ကလေးဘဝနှင့်လည်းမတူညင်ရီထမြက်ပေမဲ့တွက်လက်မှုမရှိစီတူလှူရှားတက်ကြသောစာတင်သားတယောက်ပုံစံဝင်မလာနိုင်ခြင်းကိုနှွေကလည်းအတင်းကျပ်ပုံသွင်းမယူခဲ့ပေစီတူမွတ်သိမ့်နေမည်ထင်ရသောအရာကိုနှွေဖြည့်ဆည်းပေးဖို့မဖြစ်နိုင်သည့်အတူတူသူနေတတ်တယ်လို့ပဲရှိပါစေနှစ်ဖူးပေါ်ကဘိုကီယိုဝင်းနေသောသပင်နုနုလေးများဖြင့်ဖြူဝင်းသောအသားရည်မျက်ခုံးမျက်လုံးများထင်ရှားစိတ်မောင်လျက်နှက်ခမ်းကပဲနုတွေနာရန်ပေါ်ကမယူကြလှပသည်နှက်ခမ်းမွေးစိတ်နုနုလေးများဖြင့်အရက်ကနှွေကိုမိုးတော်မည်စီတုလွယ်အိလေးလွယ်လျက်ကျောင်းဝတ်စုံအဖြူစိမ့်ဝတ်စင်ကားအိမ်ပေါ်သို့တလာသည်ကိုမြင်ရလျင်သူဒီအရွယ်ထိရောက်အောင်အချိန်တွေဘလို့များကုန်ဆုံးသွားစေမိပါလေဒီမြအချိန်ကာလထိအောင်နှွေရုံးကန်နိုင်ခဲ့သည်လားနှစ်ကိုနဲ့မယုံကြည်နိုင်အောင်အံ့ဩမိသည့်အချိန်လေးမနေတော့
နှွေလျှောက်ခဲ့ရသောလက်မှာပန်းတိုင်မဲ့အခက်အခဲပြေးပွဲတစ်ခုကဲ့သို့အယက်နာမရှိပင်ပန်းကြမ်းတမ်းသောဘဝခရီးပင်သားတို့ကထိုဘဝကျမ်းထဲမှာခရီးဆက်ဖို့အအင်အသစ်ဖြစ်စေသောအမောပြေတံမြာချင်းလေးများပမာပါပဲညီတူတီမူတံမြာချင်းဆူဆူလေးများဖြစ်လေမလားနှွေစိုးရွရပြန်သည်ညီတူကျောင်းဝင်စမှာအကိုစီတုနှင့်ရိုးသားတော်မိပုံကလေးညီတူလူဖြစ်လာတော့စီတုလူအဖေကိုကောင်းစွာမမှတ်မိလိုက်ရာစီတုကဲ့သို့မိသားစုပျော်ရွှင်တိုက်ဝန်းစွာနေခဲ့ရသောဘဝနှင့်မကြုံဘူးခဲ့ရရှာလေတော့တင်ငယ်စိတ်ရှိနေရှာလိမ့်မည်နှွေအတွေးထင်မှတ်ခဲ့သည်ညီတူသည်စီတုထက်ပုံမတိတ်ဆိတ်ကလူသူမဝင်ဆန်လေးဖြစ်တော့မှာပဲနှွေစိတ်လျှော့ထားမိသည်ညီတူပထမတန်းရောက်သည့်နှစ်မှာပင်နှွေအထင်မြင်မှားခဲ့တာသိရလေ၏မှားယုံမကနှွေအမြင်နှင့်လုံးဝဆန့်ကျင်နေခဲ့သေး၏ညီတူသည်စိတ်ဆက်လျက်ထိခိုက်လွယ်စိတ်လှုပ်ရှားမှုပြလွယ်သူလေးဖြစ်နေပါရော့လားအချိန်များများမှာပြုံးပျော်ရှင်ပြနေတတ်ပေမဲ့စိတ်ထိခိုက်ခဲ့လျင်ညီတူတအီငူလို့မဆုံးနိုင်အင်းရှိကကွက်လက်ကလေးတွင်ညီတူနှင့်စေးရုံဝင်းထဲမှကလေးတွေမျက်ယုံထဲကမြောက်ကလေးတွေလိုစော့နေလိုက်တာများစီတူတုံးကဒီလိုအစော်ကစားတန်တာမျိုးမြွေဖြစ်မကြုံခဲ့ရပထမတန်းနှစ်မှာညီတူစာရေးကုံပေါ်တွင်ခုံတက်ကစားရင်းလိမ့်ကြလို့မိတခါခွဲကဒုတိယတန်းနှစ်မှာဘောလုံးကစားရင်းလက်ဖြံရိုးကျိုးခဲ့သည်မိကွဲကိုထုံစင်းမပါဘဲလေးချက်ချုပ်တော့အန်ကျိတ်ကငိမ့်ငိမ့်လေးခံသည်နာဘူးကွသူ့ဘာသာသူအားပေးသည်အကိုစီတူကသာမျက်စိမျက်နှာပြက်ဖြင့်မမေဖြည်းဖြည်းချုပ်ပါညီလေးနာလိမ့်မယ်ဟုဆိုခဲ့သည်ညီတူကမူသူ့အပြစ်နှင့်သူငုံကြီးတံမထွက်ပေစီတူနှင့်ညီတူရဲ့ခြားနာသောစရိုက်ပင်စီတူညီတူတို့ကျောင်းဆရာမကြီးမှာအလွန်သဘောပြေဝလျက်ကျင်နာတတ်သောအမျိုးသမီးကြီးတဦးဖြစ်လေ၏ခင်ဦးနယ်နှင့်မြေလက်ဤလူမှုရေးအစည်းအဝေးများတွင်မကြာခဏတွေ့ကြသည်ဆရာမကြီးတွင်လည်းညီတူနှင့်ပတ်သက်လို့ပြောစရာတွေရှိနေတတ်သည်ညီတူလေးကရေးတဲ့ကလေးပဲထောက်တာရဲ့ဒီနေ့ကျမရုံခန်းထဲကိုသူတယောက်တည်းဝင်လာပြီးတော့ပြောတယ်တားကြောင်အပ်တဲ့စင်းမှာဖေဖေနာမည်ကိုဒေါက်တာခင်ဦးနယ်လို့ရေးပေးပါတယ်ကျမကဒါဖြစ်တာမမေနေရရောဘယ်သူလို့ရေးရမလဲဆိုတော့ဒေါက်တာခင်ဦးနယ်ပဲရေးပါတယ်လေတက်လိုက်တဲ့ကလေးပဲနော်ကျောင်းစာမှာလေသူ့ကိုလိုက်မမီကြဘူးအတန်းထဲမှာသူ့ငယ်ဆုံးဆိုပေမဲ့အကြီးဆုံးတယောက်လို့ဦးဆောင်ဦးရွယ်လေးရတယ်တဲ့သူ့အတန်းပိုင်ဆရာမကပြောတယ်ဒေါက်တာချီရနင့်မဲ့ကလေးပဲညီတူမຫນွေစိုးရွံတွေးထင်နေသလိုတင်ငယ်ကြောက်ရွံ့သောလူကလေးတဦးဖြစ်မလာတော့ပြီတောင်းမှဖေဖေမရှိဘူးလို့သူတို့တွေကပြောတာမဟုတ်ဘူးနော်ဒီချာကြီးတားဖေဖေကလည်းဒေါက်တာခင်ဦးနယ်ပဲမျက်ရည်တွေဝိုင်းလျက်လက်တီးလေးကြစ်ကြစ်ဆုပ်ခါပြောခဲ့သောညီတူရဲ့ထိုစကားများကိုတော့ဆရာမကြီးကဒေါက်တာတို့ပြန်မပြောပြခဲ့တော့ပါပဲကျမတို့တတိတခြားစီဖြစ်တော့ဒီကလေးကတိတ်ငယ်ပါသေးတယ်နှစ်မပြည့်တတ်သေးဘူးသူတိတက်လာတော့သူ့ဘဝမှာအနည်းဆက်ဆုံးကအမေနဲ့အကိုပဲရှိတယ်အဖိုးအဖွားနဲ့အတော်တွေရှိတယ်ကျမလေးသူ့စိတ်မှာဒဏ်ရာအနာတရားနဲ့တိမ်ငယ်ပြီးအငုံစိတ်ရှိနေရှာမှာစိုးရင်ခဲ့တယ်ကျမဘလောက်ပဲသူတို့ကိုပြည့်စုံအောင်စူးစမ်းထားပြီးမြဲသူတို့စိတ်အားငယ်မှာဆိုလို့သူတို့ကိုသူတို့ဖေဖေနဲ့အဆက်အသွယ်ရှိအောင်ကျမကပဲစမမရေးခိုင်းခဲ့တာပါမိចောင်းပိတ်ရက်တွေမှာလည်းတွေးခိုင်းခဲ့ပါတယ်အဖေကိုစိတ်နာမုန်းတီးရင်းနဲ့ရိုင်ပြကြမ်းတဲ့စိတ်ထားမျိုးရသွားမှလေကျမမလိုလားဘူးလေကျမစိုးရင်ခဲ့တယ်လို့ဖြစ်မလာဘူးဆိုတော့လေတမျိုးဝမ်းသာရပါတယ်သူတို့လိမ္မာမယ်ဆိုရင်စိတ်တလူသာဆုံးမပေးပါဆရာမကြီးရဲ့ပီတိမြဝန်းဆိုလက်စွာဖြင့်စုံနေလေသောဒေါက်တာခင်ဦးနွယ်ကိုကျောင်းဆရာမကြီးဒေါ်သိန်းရွှေကဂတိပြုမိလေသည်ညီတူမှာဒေါက်တာပြောတယ်လို့စိတ်ဒဏ်ရာအနာတရတော့ရှိနေခဲ့သည်ထိုဒဏ်ရာကသူ့ကိုတိမ်ငယ်ညှိုးချုံမသွားစေပဲရဲဝံ့ထက်မြက်လာစေသည်ဟုဆရာမကြီးကယူဆမိလေသည်တို့ပေမဲ့ထိုရဲဝံ့ထက်မြက်လာမှုကတဘာဝတော့မကြလှသည်ပါညီတူလေးမှာအဖြစ်မှန်ကိုအမှန်တိုင်းလက်ခံနိုင်ဖို့တတိစွမ်းလေးတော့လိုနေပေသေးသည်ထိုတတိကညီတူကြီးပြင်းရင့်ကျက်လာမှုနှင့်အတူလိုက်ပါလာလိမ့်မည်ဟုဆရာမကြီးယုံကြည်စိတ်ချထားမိပါလေသည်စိတ်ဒဏ်ရာအနာတရမှာညီတူမေမေတွင်လည်းရှိနေနိုင်လေသည်ထိုဒဏ်ရာအနာတရကြောင့်ပင်ဒေါက်တာသည်အလွန်အလုတ်ကြိုးစားသောအလွန်အပင်ပန်းခံနိုင်သော
အလွန်အောင်မြင်သောညီလက်ကအာကိုအားထားရသည့်ဆရာဝန်တဦးဘဝကိုလွယ်ကူလျင်မြန်စွာရရှိနိုင်ခဲ့သည်ဟုဆရာမကြီးကထင်မိပါလေ၏။နှွေသည်ကလေးထုကူသို့မဟုတ်တာဖွာနှင့်မိရဲ့ပညာဘက်ကိုအထူးပြုလိုက်စားမိခဲ့လျင်ကောင်းလေသာဟုမကြာခဏနောင်တရချင်မိလေ၏။နှွေရဲ့ကျန်နေသောဘဝတစ်လျှောက်မှာအမျိုးသမီးတွေနှင့်ကလေးတွေကိုပဲထိတွေ့ဆက်ဆံသွားရတော့မယ်လေ။နှွေအတွက်အကောင်းဆုံးနေထားနှွေကခွဲစိတ်ကုသပညာရက်ကိုမှဝါသနာပါမိသည်။တီရီတာတွေကအတန်းအနှံ့အသက်နှင့်အထီတွေ့လောက်နှွေကိုယ်တွေကလေပက်နေတော့သွေးတို့ကိုပူနွေးစေတာလိုကြတက်ကြစေတာမရှိတော့ဘူးလားထင်လေသည်။နှွေခွဲစိတ်ထုခုဆရာဝန်တဦးဖြစ်လာခဲ့သည်။နှွေလူနာများကိုကလေးနှင့်အမျိုးသမီးများချီသာညှို့လင်း၍မရတော့။နေပါပေမဲ့ကြုံတက်သောအဖြစ်တချို့ကခွဲစိတ်ထုခုဆရာဝန်ကျူးနွယ်စိတ်ကိုတင်းကျပ်စေခဲ့သည်ပင်နှွေခွဲစိတ်ကုသပေးခဲ့သောလူရည်တဦးဦးသို့မဟုတ်အရွယ်လက်အမျိုးသားတဦးကဝေဒနာပြောက်ကင်းခဲ့၍ကျေးဇူးတင်သောအခါနှွေကကုသအောင်မြင်ခဲ့သည့်အတွက်ဝမ်းသာရသည်နှွေခံစားမှုကိုဝမ်းသာမိရခြင်းတွင်သာနှွေကရက်တန့်စေခဲ့မြဲပေသူရဲ့ဒစိမ့်စိမ့်ကျေးဇူးတင်မဆုံးခြင်းများကိုတော့ရက်တန့်စေဖို့နှွေတက်နိုင်သည်မှမဟုတ်ပဲသူ့အခန်းကဏ္ဍမှာနှွေအလုပ်တစ်ခုသာဖြစ်လျက်ထိုအလုပ်ပြီးငြိမ်သွားသောအခါသူနှင့်နှွေပတ်သက်ဆက်ဆက်ဖို့မရှိတော့သည့်အဖြစ်ကိုနှွေအင်ဒရီတင်းတင်းဖြင့်သိစေလိုက်တာမျိုးကိုပြုမိလေသည်ဖြည်းဖြည်းချင်းသူနားလေလက်ခံနာနိုင်ခဲ့လေသည်နောင်တွင်သူကနှွေတို့စေယုံရဲ့မိစေကောင်းတူဖြစ်လာခဲ့တော့သည်အလဲကျုံရင်စေယုံကဝန်ထမ်းတူကိုသူအထူးတလေအကူအညီပေးတတ်ခဲ့သည်ဒေါခင်ဦးနယ်နေကောင်းရဲ့လားနှုတ်ဆက်တယ်လို့ပြောပေးပါသူမွန်ရီစွာမှကြားတတ်လေသည်နေထိတိဆက်ဆက်နေရသူများမှာမွန်ရီအလိုက်တည်သောလူကြီးလူကောင်းများကြီးလားဆိုတော့မဟုတ်နိုင်ပေဒီအတွက်ဖြစ်နိုင်မည်ဆိုရင်နှွေစေကန်ရှိကဒရာခင်းတွင် MBBS MSc စာခြင်းခွဲစိတ်ထုခုဆရာဝန်ပြည်သူ့စေယုံညီလက်မျိုးဆိုသည့်စိုင်းပုတ်လေးအောက်မှာစိုင်းပုတ်ကြီးကြီးတစ်ခုထည့်ရေးဆွဲချိတ်ထားလိုက်ခြင်းသည်မူရည်သေးစာတောက်စားပြီးစိတ်ကနေမဝင်ရစိတ်ကနေဝင်ရင်မမူးရအင်းကြီးရင်ဟင်းလင်းဖြစ်ကိုအိမ်ကိုပြန်လာတလို့ပုံစံမျိုးဖြစ်စိတ်ကနေမဝင်ရစေပညာအကြောင်းပြလျက်မလိုအပ်ဖဲနှက်နှက်ချွတ်ချွတ်မဆွေးနွေးမတိုင်ပင်ရလက်ထပ်ခဲ့ဘူးသောမိမတယောက်အတွက်အသက်30အရွယ်ဒီတကူရဲဘဝမှာဆက်လျှောက်ဖို့ဘာကြောင့်များစွန့်နေရပြန်သည်မသိခင်ဦးຫນွေဤခင်မုံဟောင်းကတက်ရှိထင်ရှားဖြစ်နေသေးသည်ကိုထစ်တွက်ချင်ကြသည်ချင်းမုဆုမတယောက်ရဲ့ဘဝကလိုမတင့်တယ်နိုင်သောတခုလက်ဘဝနှင့်ခင်ဦးຫນွေတက်ဆိုင်လာလိမ့်မည်ဟုမေမေဖေဖေတို့ရဲ့တမိပြိုဘဝကတော့ຫນွေလေးအခြားမိမပြိုလေးများလိုပဲဘယ်လိုတွေးထင်မိခဲ့မှာလဲနှွေကိုမောင်စိတ်မချနိုင်တော့ဘူးဆိုတော့စကားပန်းပွင့်အစိတ်တင်ကအိမ်တော်ကြဆုံးမိခဲ့သည့်အဖြစ်ကလေးတစ်ခုမျှတာပါပဲစွပြက်နှွေးထွေးသောအချစ်နှစ်ပင်နှွေဘဝကိုပုံမှန်ကလေးနှစ်ချောင်းချလိုက်နိုင်ခဲ့သည်မဟုတ်ခေအချစ်နောက်ဆက်တွဲစာမျက်နှာများကအချစ်မဲ့စွာခါတိထူထဲလှခဲ့သည်ရုံစားအားထဖွယ်အချစ်ဆိုတာသူ့ထံမှမဆွဲတည်နိုင်ဟုနားလေသိရှိလာခဲ့တော့စင်ကရက်ဆက်ခဲ့ဟုဝယ်နှစ်ကြည်ကွဲရမယ့်အချိန်တွေလည်းလွန်ခဲ့ပြီအလွမ်းလာနှင့်အနာနေတာကအနာကိုအလုတ်တွေနှင့်ကူစားတက်ခဲ့ပြီနေ့မှာစီးပူးစရာလှုပ်စရာစေယုံအလုတ်တွေလည်းများလာသည်ရန်ကုန်စေယုံကြီးမှာလက်ထောက်ဆရာဝန်အဖြစ်ရှိစဉ်ရန်ကုန်ရှိစေယုံတိုင်းကိုနှွေရောက်ဖြစ်သည်ညီလက်ရောက်တော့နှွေရဲ့ sports မှာလက်ထောက်ဆရာဝန်သာဖြစ်၍နှွေအရေးပေါ်ဂျူတီလှည့်ကိုလည်းယူခဲ့သည်ဆရာဦးအောင်မြင့်ကဒေါခင်ဦးတွေကတော့အုံကောမြူလဲရပါတယ်ဗျာကျန်တဲ့ AS တွေယူပါလိမ့်မယ်ကိုဟန်တင်တို့ကလည်းမယူပါဘူးဆိုပေမဲ့ရပါတယ်ဆရာကျမယူပြရစီຫນွေတောင်းယူခဲ့လေသည်ຫນွေကိုຫນွေအလုတ်တွေဖြည့်စည်းထားခြင်းသည်ဓာတ်ကန်ရသောຫນွေအလုတ်ကိုအလွန်တတိထားခဲ့သလိုຫນွေဘဝကိုလည်းအစဉ်တတိရှိစွာနေခဲ့သည်ဘဝပေးအတီးကြောင့်ຫນွေမှာအစဉ်အရန်တိခံစစ်ပြင်ဆင်ထားရသည်နှင့်ຫນွေကတော့ထိုးစစ်ဆဖို့စိတ်မကူးခဲ့ပါပြီဒုစိတ်ကတိတ်ရိုးသားတယ်တငယ်ချင်းဆရာဝန်မတူကပြောဖူးသည်သူမကတော့ပွင့်လင်းရဲတင်းသူပဲတို့မှာစန့်ကျင်ဘက်လင်ဆိုတဲ့အမှတ်သားမျိုးမရှိဘူးယောက်ျားနဲ့မိန်းမတနာပင်မမပါပဲတ
တလုံးအဖို့တဟဲလိုတွေးသွားလို့လေရနေတာပဲမောင်ရင်နှမတွေလိုပုံပွင့်နေပေါ့လက်ရောစရာရှိရင်လက်ရောရမှာပေါ့စိတ်ကရိုးတရင်ပြီးတာပဲဟင်ဆောင်ရတာပင်ပန်းပါတယ်သူ့အယူဆနဲ့သူပဲလေဒဇိန်ပြင်းပြင်းလူယောက်ျားနဲ့လူမိန်းမကိုခွဲခြားမြင်တတ်ရင်ကိုမယိုးသားတဲ့စိတ်ပဲလားစန့်ကျင်ဘက်လိမ့်မှုအမှတ်မထားပေမဲ့ထို့သို့အမှတ်မထားခြင်းကတူညီတောစစ်တတိမမဟုတ်ပဲမောင်ရင်နှမလိုသဘောထားလဲမောင်ရင်နှမဖြစ်လာနိုင်သည်မမဟုတ်တာຫນွေကတော့အရင်မကိုခြင်းအမျိုးသားလူနာရဲ့နောက်ကလိုက်ပါလာသောအမျိုးသမီးရဲ့မျက်လုံးအကြည့်ကိုမြင်ယုံဖြင့်ຫນွေကောင်းထဲတွင်အချက်ပေးခေါင်းလောင်းတမ်းများညီလာခဲ့ပြီးထိုအခါမျိုးမှာထိုအမျိုးသမီးအမျိုးသားအတွက်10မိနစ်15မိနစ်မြခင်းတွင်အချိန်ပိုပေးရတတ်သည်ຫນွေရဲ့အလုပ်ဖြစ်ကသူရဲ့ကျန်းမာရေးပြဿနာဖြစ်သောအကြောင်းအရာကိုအမျိုးသမီးတို့အထူးပြုလို့ရှင်းပြခဲ့သည်သူမနှင့်စကားရင်းနှီးစွာပြောသည်ဒီနေ့သူ့ကိုကြည့်ရတာဘလို့နေလဲဝေဒနာတက်တာပုံရရဲ့လားအမျိုးသားလူနာကိုစမ်းတက်ရင်ကသူမကိုယ်သာယောဂအခြေအနေမေးဖြစ်သည်ဆောင်ရန်ရှောင်ရန်ကျန်းမာရေးပညာပေးများကိုအမျိုးသမီးတို့ရှင်းပြဖြစ်သည်သူတို့နှစ်ဦးကြည်ကြည်နက်နက်ထွက်သွားကြသောအခါတွင်မှຫນွေသည်နားလေသောအပြုံဖြင့်ပခုံးကိုတွတ်မိခြင်းလေ၏တခါတည်းမိမချင်းနားလည်မှုရဖို့ကပိုခက်ခဲနေတတ်ပြန်၏မိမချင်းမို့လို့ပိုးလို့မစာနာနိုင်သောအဖြစ်မျိုးလဲရှိတတ်သေးသည်မိကဘယ်လိုရိုးသားစွာအလုတ်လုတ်နေသည်ပင်ဖြစ်ပေမဲ့အမျိုးသမီးရဲ့မျက်လုံးမြင်ကကျဉ်းမြောင်းလာခဲ့သောအခါနေဒေါက်တာကျမလုပ်ပေးမယ်ညရဲ့အကျင့်ပါနေသောလက်များကအလွန်မြင်ဆန်းစွာလူနာရဲ့ရှိန်ကြီးကိုဖေရှားတော့မည်အပြုအမျိုးသမီးကအလူရဲ့ကြဲသီးဖြုတ်ပေးခဲ့သည်လူနာရဲ့ဝမ်းပိုက်ပြင်သို့လက်တင်တော်မီစစ်စစ်ဖက်ကဘာမှဖြစ်ပါဘူးဒေါက်တာဟူသောအတန်ဆွဆွရှရှကိုကြားရပြန်လေ၏မျက်လုံးအကြည့်များကိုသူမမလိုလားသောအရက်တို့ရောက်ရှိမသွားအောင်သူမရဲ့မျက်လုံးအကြည့်များဖြင့်ဖမ်းချုပ်ထားတတ်လေသည်ထိုအမျိုးသမီးနှင့်တော့ຫນွေလူနာကိုဘယ်လိုကုစားပေးရတော့ပါမည်လဲသူ့မျက်လုံးတွေဝါနေသလားမျက်ခမ်းအတွင်းသားဖြူနေသလားသိချင်သည်ရှင့်လက်ကလေးနဲ့မျက်ခုံကိုပင်ပေးပါသူအသေးကြီးနေသလားသိရအောင်ဖရဲ့ညာအပေါ်ဘက်ကိုစမ်းပေးပါလားတရရဲ့အခြေအနေသိရအောင်ဘယ်ပေါ်ဘက်ကိုစမ်းလိုက်ပါအောင်ရှင်စမ်းလိုက်တော့လူနာမျက်နှာအခြေအနေဘယ်လိုပြောင်းသွားသလဲနာကျင်ရှုပ်မဲ့သွားသလားအသက်ရှိုက်ရှူလိုက်ရသလားကျမစဉ်းစားလို့ရအောင်ပြောပြပါလားဟုစပွဲတစ်လုံးမှာငင်ငင်လေးထိုင်မျက်စိစုံမိထားသောစမ်းသက်နည်းဖြင့်ကုသရတော့မည်လားမသိခင်ဦးတွင်စီတူညီတူတို့ဖေဖေကိုဒီလိုမျိုးတွန့်တိုးစွာမအုပ်ထိန်ခဲ့မိဘူးကွယ်ဒီလိုစိတ်ဆက်လုံးချုံစွာမသိမ့်စိတ်ခဲ့မိလို့များသူကပျောက်ရှခဲ့ရသည်လားဟုသူမလိုအမျိုးသမီးလေးမျိုးနှင့်တွေ့သောအခါຫນွေတွေးမိရတတ်သည်တို့ပေမဲ့နေကချစ်တော်ဇနီးတဲ့တူသာဖြစ်လို့ခဲ့သည်ပါယောက်ျားတစ်ယောက်ကိုအိမ်ထောင်ထဲမှာခြာထားကတဆောက်ဆောက်ရှိနေရမယ့်အိမ်ထောင်မှုလိုဇနီးတဲ့ဘဝမျိုးကိုတော့မမမောချင်ပေထိုသူတို့ကိုစေးုံတို့သာလာစီခဲ့တော့သည်ဈေးကန်တွင်တွေ့ဆုံခြင်းကတီးတန့်ကိုရီကိုတာဆန်လာပြီးစေးုံတွင်တွေ့ဆုံခြင်းကတော့အလုတ်တဘောဆန်လာလေသည်စေးုံမဟုတ်ဘဲစေးကန်တွင်သာပြချင်ခဲ့လျင်တော့နှွေရဲ့ခွဲစိတ်မှုတွင်အားကိုရသောလက်ထောက်ဆရာဝန်တဦးထံလွှဲလိုက်လိမ့်မည်ခွဲစိတ်ကုသခြင်းမှာຫນွေကိုယ်တိုင်ခွဲစိတ်ကုသပေးဖို့ဝင်မလေးပေမဲ့သူ့ကိုစေးကန်မှာနေ့စဉ်ကြည့်ပေးရဖို့ဝင်လေးမိခဲ့သည်မဖြစ်ဘူးမမအေမီသူ့အမျိုးသားယောဂကတော့ငွေကြည့်ပေးရင်ပျောက်သွားမှာပါပဲအမျိုးသမီးမှာသာယောဂတစ်မျိုးရလာနေဦးမယ်မြေလဲရောက်လို့2နှစ်လောက်ကြာတော့အတွေ့အကြုံတွေကလည်းယူလာကမမအေမီနဲ့ရီမိုးစရာလိုပြုံးမိခဲ့လေသည်အသက်ငယ်နေသေးတာတိတ်ဆိုးတာပဲနော်အလုပ်ကိုလည်းနှွေးစိတ်တိုင်းကြမလုပ်နိုင်အောင်အဟံတားလင်းတွေကရှိနေတတ်သေးသည်နှွေကအရွယ်ရှိတော့နှွေလုံနိုင်တော့မှအလုပ်တွေများကြီးလုပ်ချင်တာသားတွေအတွက်စီးပွားကိုလည်းရှာထားခြင်းနဲ့သူတို့လူလားမြောက်ဖို့နဲ့ပညာရေးကလည်းရှိသေးတယ်လေကတိလင်ဒဖြစ်တုန်းကဖြစ်ခဲ့ဘူးတော့အဲ့ဒီလိုမျိုးနောက်တစ်ခါကြုံရမှာကြောက်မိတယ်မမအေမီရဲ့ငယ်ဒီမမအေမီနှစ်တော့ဟင်ဆောင်သောမျက်နှာတီတီတင်းတင်းစကားနဲ့မနေလိုပဲနှွေဘဝကိုအစမှအဆုံးတိုင်တည်ထားခဲ့ပြီးနှွေကိုနားလေပေးဆုံးတော့သူနှွေအလုတ်တင်ဆရာဝန်ဘဝမှာ
မမအီမီနှင့်ရန်ကုန်ပြည်သူ့စေယုံကြီးခွဲစိတ်ကုသဆောင်တစ်ခုတွင်စုံဖူးသည်ညီလက်တွင်မမအီမီလိုနှွေခင်ခင်မင်းမင်းကိုးစားနိုင်သူတဦးရှိနေခြင်းကနှွေအတွက်အင်အားတရက်ပါပဲအထူးကုဆရာဝန်တယောက်ရဲ့ဟန်မှန်များမရှိတော့ပဲစိတ်ပြက်လက်ပြက်ညှိရှာသောဒေါ်ခင်ဦးနှွေကိုနိုအီမီကတတိလဲပေးရင်လို့မမကအရွယ်ငယ်ယုံတင်မဟုတ်ပဲလှလေးလှနေသေးတယ်လေကျင်နာစွာဆိုသောအခါခင်ဦးနှွေမချစ်တည်ပြုံးမိရလေ၏နှွေကိုနားလေပြီးမိသူကိုမမအီမီတယောက်ထပ်ပို့လို့ညှို့လင်းမထားမိခဲ့ပြီအခွန်စီဌာနမှဝန်ထမ်းဖြစ်သောခင်မွန်းတဲ့သမီးလေးတယောက်နှင့်အေးချမ်းသည့်မိသားစုကိုမမအီမီပိုင်ဆိုင်ထားခဲ့သည်နှွေလိုအိမ်ထောင်ရေးအစင်မပြေသူအမျိုးသမီးတယောက်ဘဝကိုမမအီမီနားလေသည်ကိုပဲနှွေကကျေးဇူးတင်လာပြီဆရာဦးအောင်မြင့်နှင့်ဒေါက်တာမောင်မောင်၏ကျူကျူတို့ရဲ့နှွေပေါ်နားလည်မှုကိုမူများစွာမျှော်လင့်မထားမိခဲ့ပြီမျှော်လင့်သည့်ထက်ဆို၍ညီလက်စေးုံတွင်နှွေအောင်မြင်ခဲ့ခြင်းမှာအလုတ်ခွင်တွင်အစဉ်ပြေချုံးမွေသောပံ့ပိုးမှုများကြောင့်ပါပဲနှွေအလုတ်တွေမရမနာလုံနိုင်ခဲ့လေသည်နှွေဘဝသည်ဒေါက်တာခင်ဦးနယ်ရဲ့အလုတ်ကိုမထိခိုက်စေရနှွေကခံယူထားခဲ့သည်တာမန်ဖြစ်တတ်သောအမှားအယွင်းများကိုပင်နှွေကိုနှွေခွင့်မပြုနိုင်ခင်ဦးနှွေသည်ပြပြခဲ့သောအိမ်ထောင်တစ်ခုရဲ့အိမ်ရှင်မသားတို့ရဲ့မိမိအဖြစ်ခွဲစိတ်ကတင်ထက်ကလူနာများကိုခွဲစိတ်ကုသနေခြင်းမဟုတ်ခဲ့အလွန်အလုတ်ကြိုးစားသောအလွန်ကျွမ်းကျင်သောပေါ့ရုပ်မှုလုံးဝမရှိသောခွဲစိတ်ထုကုဆရာဝန်တဦးအဖြစ်လူနာများကိုခွဲစိတ်ကုသပေးခဲ့သူသားဖြစ်စေရမည်ပင်ခွဲစိတ်ခန်းဝင်ဝစ်စုံအထက်များအောက်ကနှွေရဲ့တခါကနှလုံးသားရည်ရာကိုကြားသိခဲ့လျင်ခင်ဦးနှွေကိုမယုံနိုင်သလိုအကြည့်များကမျက်နာတွေများစွာပေါ်မှအထင်သာပေါ်လွင်လာခဲ့၏ထိုအရေးအယောင်ကိုနှွေခွဲစိတ်ကုသပျောက်ကင်းစေခဲ့လို့လူနာနှင့်သက်ဆိုင်သူတွေမျက်နှာမှာထင်ဟပ်လာသောပီတိရိပ်များကဲ့သို့ပင်တံပိုးတန်းတူထားခြင်းသည်နှွေဘဝကိုအလုတ်ထဲမှပဲမြုပ်နှံထားခဲ့သည်စေးုံစေးကန်းကလွဲလို့နှွေပြင်ပသို့ထွက်ခဲ့သည်လူမှုရေးပွဲလက်များမှရှောင်ရှားဖို့အလုတ်နှင့်ပတ်သက်သောအကြောင်းပြချက်တွေကနှွေမှာအမြဲတစေအစဉ်တသင့်ပြီဆရာဝန်ကြီးဒေါ်ခင်ဦးနှွေဟုလိမ့်မူထားသောဖိတ်စာများမှာအစုအဆောင်ဝါဒနာကြီးလာသောညီတူလေးစုဆောင်သိမ့်စီဖို့သာဖြစ်ခဲ့သည်ညီတူကအစုဆောင်ကောင်းလေသည်သူ့ဖေဖေနာမည်ဒေါက်တာခင်ဦးနှွေဟုပြောတတ်ပေမဲ့အဖေဖြစ်သူစီကိုစာမမှန်ရေးတက်သူမှလည်းညီတူပင်ပြင်စာများကိုနမက်စင်တက်လို့သိမ့်စီသည်သူ့ဖေဖေထံမှစာများတွင်နှွေကိုသူစေးကြောင်းသားပထမနှစ်မှာချစ်ရေးကျူခဲ့သလိုယုံကြည်ညွတ်နူးစီမည်ချစ်ချင်းမြတ်တာစကားတွေဖြင့်နူးမြင့်ညီပါပဲညီတူ၏ဗီဒီယိုကိုဖွင့်မိလို့စာရီထိတ်ကထိုလေကြီးကိုနှွေမြင်မိလေတိုင်းဝေဒနာတစ်မျိုးကဝှက်တက်ရိုက်ခတ်လာနေသိမြဲ့ပြီစီတူကကလေးတင်နကဖြူဟာလေးများဖြင့်သူ့ဖေဖေစာအားသူ့မမေကိုလာပြတတ်သေးတယ်သားတို့မမေကအိမ်ထောင်တစ်ခုကိုဦးဆောင်ပြီးသားတို့အတွက်ရုန်းကန်နေရတာဖေဖေစဉ်းစားမိတိုင်းစိတ်မကောင်းဘူးသားတို့မမေဟာမာနာကြီးတလောက်ကိုချစ်တော့ပေါ်ကိုရက်တည်နိုင်တဲ့တကယ့်မိန်းမတစ်ယောက်ပါပဲသူတယောက်တည်းနဲ့သားတို့ရဲ့စာဝတ်နေရေးပြည့်စုံအောင်စူးစမ်းဖြည့်ဆည်းနေကြတာဖေဖေခိမနာတက်မိပါတယ်သားတို့ဖေဖေကိုခွင့်လွှတ်နိုင်ပါစေသားတို့ဖေဖေရဲ့ရရောတဲ့အကျဉ်းနာခိမနာများကလည်းအင်ဝန်းစရာပါပဲသူပြက်ခွာထွက်သွားစဉ်ကတော့နှွေဘဝကဂယုဏတက်မိစရာပဲအကယ်၍ဂယုဏတက်ချင်ခဲ့ရင်ပေါ့လေအချိန်တိုအတွင်းမှာနှွေရုပ်ရောစိတ်တက်ပါကျဆင်းသွားခဲ့သည်ခင်ဦးနှွေကိုမငှဲ့ရင်တောင်သားရမျက်နှာငှဲ့ညာဖို့တောင်းပန်တိုးရှိုးခဲ့စဉ်ကတော့တနာကျင်နာချင်းညူတမုံစားပင်လွင်ဝဲကြမလာခဲ့စက်တေးသွားသောစီးပွားရေးကြောင့်ကလေးထိန်ပင်မထားနိုင်တော့ຫນွေစေးုံသွားမှစီတူကိုကြောင်းပို့ဖို့ညီတူကိုနေကလေးတိုင်းပို့ဖို့ကလေးနှစ်ယောက်နဲ့ဘက်စကားတိုးဝေစီးခဲ့ရသောကာလာများကတော့သူ့ဖေဖေအတွက်ຫນွေသည်တနာစရာမဖြစ်ခဲ့ဘူးထင်ပါရဲ့ຫນွေထက်ခိုရိုလာကိုယ်တိုင်မောင်း၍အလုတ်တင်ဆရာဝန်တင်နန်းလာဆင်းသောမြေတနာကိုသာစီတူတို့ဖေဖေတနာမြတ်တာပို့ခဲ့သည်ຫນွေတို့တတိတခြားဖြစ်ကြသောနှစ်တွင်ပင်ຫນွေခွဲစိတ်ကုဝဲလွန်စာမှုပွဲဝင်ခွင့်ကိုဝင်ရောက်ဖြည့်ဆိုသည်ຫນွေအောင်မြင်ခဲ့လေ၏ဝဲလွန်နှစ်နှစ်ကိုမမေတို့အိမ်မှာပြန်နေရင်တက်ခဲ့သည်ຫນွေနှင့်သားရရဲ့ဘဝကအမောင်မကျခဲ့တော့ပဲရောင်နေလင်းလာသည့်အခါမှသားတို့ဖေဖေသည်
နွေတို့ကိုဘာကြောင့်များတနာစိတ်တွေဝင်လာရပြန်သည်မသိအကယ်၍ခင်ဦးတွေကသူ့စိတ်ဖြင့်ဘဝတွေပြိုပြဲရွရင်းခွဲစိတ်ကုပွဲလွန်တက်ဖို့ဖြစ်ဖို့ထားပါရာပြီးသားဆရာဝန်ဘွဲ့ကိုပင်အသုံးမချနိုင်တော့လောက်အောင်စစ်တပ်တွေချို့ရင်းပြပြမည်စီတူညီတူကလည်းအမေရဲ့ကြက်မှတ်မှုအောက်မှာပညာရေးထူးချွန်ကနှစ်စဉ်ထူးချွန်စုယူနိုင်သည့်အခြေအနေမျိုးမရှိခဲ့လျင်ခင်ဦးနယ်တို့တားမိတွေကိုသူဒီလိုမျိုးတနာရဲပါမလားတွေတွေးကြည့်ချင်မိလေသည်သူတို့ယောက်ျားတွေရဲ့တနာကျင်နာစိတ်ဆိုတာကလေတမျိုးပါပဲလားဒါသည်သာသူ့ဖေဖေစာတွေနှင့်ပတ်သက်သောရွေးရမှတ်ချက်လေစီတူညီသူတို့အဖို့တော့သူတို့ဖေဖေကအဝေးတနေရာတွင်ရှိသည်သူတို့ကိုချစ်နေသည်ဆိုသောအသည့်လေးဖြင့်သူတို့ဘဝလေးများနှွေးထွေးလုံခြုံနေပါစေတော့သူကြောင့်ပင်သားတို့ကိုတန့်စင်အေးမြသောမြစ်တာရင်ငွေလဲမပေးလိမ္မာရင်ကြည်အောင်စက်မှတ်ပဲ့ပြင်ရမှလဲမပါဝင်စားဝင်နေအတွက်လဲမပူပင်ရသောသူတို့ဖေဖေနှင့်စီတူညီသူတို့အချစ်သေးနေကြသည်များကိုခင်ဦးတွင်မနာလိုဝင်တိုမဖြစ်ဘဲနေလို့ရလေသည်သူတို့ဖေဖေရဲ့ဖောင်းပွနေသောအချစ်များကိုလည်းဝေဖန်မပြဘဲနေနိုင်ခဲ့လေသည်